YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိတ်ဒေသကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးပြောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကျေးဇူးတွေကိုထောက်ထားပြီးတော့လို့ညီမလေးကလည်းကိုကိုပေါ်မှာအတက်နိုင်ဆုံးစူးစမ်းပြီးစူးစမ်းပါမယ်လို့မရှိတော့တဲ့မိကိုတိုင်တယ်ပြီးတော့စူးမှုလားဟဲ့ညီမလေးစူးပါဗျာစူးပါကိုကိုပေါ်မှာကိုကိုညီမလေးကကိုယ့်အသိအသက်ပါဟာညီမလေးစူးလာလဲစူးကိုစူးမလာရင်ပုံပြနာလေးလည်းနားတော့မယ်ဟောစူးမလာဆိုလို့ကျုံလို့ကိုယ်သက်ဆိုင်လို့ပြောကိုယ်ဆိုရင်ပြင်မီရောဆုံးတာဆန်းနေပြီပါဘူးမိဘတွေမရှိတော့ဘူးဆိုရင်ကိုလုံးမသားမျိုးကိုတရားနဲ့ကြည့်ကြည့်တယ်အဲ့တော့ပြေတော့မလေးတို့အတွက်ထုတ်ပေးနိုင်တာထုတ်ပေးရအောင်ကိုကလည်းသူသေးနဲ့မမေကမှမရှိတော့လို့ဆိုတာဘလို့လို့လို့ရတာရှားတာဗောညီမလေးအခုဆိုရင်ပြေတော့မမေတို့ကတာရုခေါ်နိုင်တဲ့ပုံဘဝမှာရှိသေးတယ်ဆိုရင်ကိုယ်ကတော့မင်းကပြည့်ပြည့်စုံစုံကုလို့ကောင်းမှုလို့အညာပေးဝင်တယ်ဆိုပြီးတော့မင်းကတာလို့ခေါ်ကြတာ။ဩမိဘတွေမရှိတော့ပြီလေ။ကိုကိုတို့စီမတာလို့ပေါ်ကြာဆိုတာရှိနေတယ်။အခုဆိုရင်လူတွေကမိဘတွေရှိဆုံးမှသာယူဆကြပြုစုကြတယ်။ပြီးသွားပြီတော့အဲ့ဒီမှာလို့ခေါ်ကြတာ။အဲ့တော့ဒီနေ့ပြေလို့မပြေလို့ဆုံး55နှစ်ပြည့်တဲ့အထိမ်းအမှတ်ဆိုတော့ကိုကိုတို့ပြည့်ပြည့်စုံစုံကုလို့ကောင်းမှုဆိုရှင်ဘလို့ဒီလိုညာကိုပြောတာ။ဘယ်တော့မှအလုပ်တော့ရင်းရပြင်းနေ။
ဖြူမိဖြူမိဖြူညို့ငါကြည့်ရတာမျက်စိစကမွေးစူးနေပြီဘယ်နဲ့တနေ့တနေ့ဒီမှန်ရှိရကိုပဲမာတော့ကြီးမြလဲဖြူဖြူမနာလို့ဖြစ်နေရမလားလားလာကြီးသေးငါညို့မနာလို့ဖြစ်နေတာမဟုတ်ဘူးကြောက်နေတာကြောက်နေတာမင်းကလေးတယောက်ပါလေသိလှလို့ရှင်အဲ့ဒီအလှကိုကိုကိုပြန်ပြီးအန်ဒီရဲ့ပေးတတ်တယ်ဟဲ့သိရဲ့ကြီးမြန်လဲဘာအန်ဒီရဲ့လဲဖြူဖြူသိထားတာမင်းကလေးတယောက်လှလို့ရှင်လူတိုင်းအရေးပေးတယ်ဖြူဆိုင်တယ်ဒါပဲမလားကြီးမြန်ဘာလျှောက်ဘယ်လိုမှလည်းမသိဘူးအမလေးလေးဒီကလေးမလေးပြောရတာတယ်လေးလက်ပေါက်ကပ်ပါလားမင်းကလေးတယောက်ရဲ့အလှဟာလူတိုင်းအတွက်မဟုတ်ဘူးနော်ဘယ်နည်းကိုအကိုနေရောညရောစီးပွားတွေရှာလိုက်ရတာညီမလေးကိုချစ်လွန်းလို့ကွန်ပျူတာသင်ပေးတော်ကြကျူရှင်တက်ခိုင်းဟမ်ညီလက်တရတော့ကွန်ပျူတာနှိပ်သလားမနှိပ်သလားတော့ကြုံမသိဘူးတနေ့တနေ့နှခမ်းနေဘူးနှိုက်လိုက်မိတ်ကပ်ဘူးနှိုက်လိုက်နေဒါပဲတွေ့နေရတယ်ညီအကိုလည်းနည်းနည်းပါပါညှာအောင်နော်မိဖြူကွာအေးဆေးပါအကြီးမြားလေကြီးမြားလေတမျိုးဒီမေဘီဘီလာပြီသားရေလာပြီလာပြီဒီမေဒီမေညီမလေးရောညီမလေးရောဟဲ့ဟဲ့ဘယ်လိုဖြစ်လာတာလဲညီမလေးရောလို့ရှိတယ်ရှိတယ်ညီမလေးအော်ငါကျွန်တော်ဒီမအောင်တော်ပါသေးဘယ်လိုဖြစ်လာတာလဲကွယ်မင်းမအထိတ်တလန့်နဲ့ရေးကြီးတော့ပြန်နဲ့ငါလန့်သွားတာဟုတ်ပါရှင်မင်းအကားကဲမှာကောင်းလေးတောင်တွေ့ပြီးကားပေါ်တက်သွားတာတွေ့လို့သူနဲ့တူလားသူများလားလို့အဲ့ဒါဟုတ်မို့အိမ်လာကြည့်တာအဲ့ဒီဘတ်စကားကိတ်မှာတွေ့ရင်လဲမင်းလိုက်ကြည့်လိုက်ပြီးရောဘာဖြစ်လို့အိမ်ကိုပြန်လာတကယ်ဟုတ်နေဘလို့လုံးမလဲကြီးမေအဲ့လိုမျိုးကျွန်တော်မကြည့်ရဲပါဘူးကြီးမေဟာရှင်ထဲမှာဒိန်းကလေးဖြစ်သွားတယ်ဟုတ်မို့သေးကြအောင်အိမ်လာကြည့်တာကိုကိုကလည်းလွန်အောင်လွန်နေညီမလေးဆိုအများနဲ့မယုံသင်ပါဖြစ်နေတာပဲဘောပါညီမလေးရဲ့ကိုကကိုညီမလေးကိုစိုးရင်လို့ပါငါညီမလိန်သွားပြီးသားဆိုကွာတီးပြီးသားမေဒီပေါ့ငါညီမဒီနေ့တနေ့ကုန်ခန်းအောင်စာကြက်နေအောင်ဟလာအောင်မလေးဘယ်ကစာကြက်ရမှာလဲစာကြက်ဖို့ဝေးသေးဝေးသေးအလှပြင်းနေတာအလှပြင်းနေတာဝင်ပြီးတော့တောင်ဆူလိုက်ရသေးတယ်မလေးရဲ့ဘာလို့အလောက်လှကျင်နေလဲကိုပြောထားတာအိမ်တစ်ခန်းနေပါနေဘာလို့ဖို့လဲပြောဟုတ်ပါဦးကိုကိုရဲ့အလှပြင်ကျင်သိပ်ပေါက်လို့ပြင်ကြည့်လိုက်တာတင်နာမှာဆိုရင်လေသူများတွေကမိတ်ကပ်တွေနဲ့ဖြူဖြူတယောက်တည်းတနာခါနဲ့ဆိုကြောက်တောင်တောင်ကြီးနဲ့ပေါ့ဟာမြန်မာမိန်းကလေးတနာခါလိမ့်တာဘာဖြစ်လဲဘာကြောက်နေရှိတာလဲမြန်မာမျိုးသမီးတွေဖက်ရှင်တော့ဖြစ်တယ်ညီမလေးညီမလေးကလှပြီးသားပါဒီနှစ်ခန်းနေပါနေမလို့ပါဘူးကွာဒီမှာညီမလေးသိပ်လှကျင်ရင်လေအဲ့ဒီအလှပတရားရဲ့နောက်မှာလေမမြင်နိုင်မသိနိုင်တဲ့အများကြီးရှိတယ်ညီမလေးရဲ့ကိုမပြောချင်ကွာညီမလေးကိုကတိတိတိကဲအဲ့လားဆိုရင်လည်းမိတ်ကပ်တွေဖြတ်လိုက်တနခါပဲလိမ့်ပါရမယ်နော်ရောင်းနေမင်းတို့သချင်းစုံညတပြည့်သချင်းပြောင်းစုံနော်ဟာပြဘုနာမင်းကဘလို့ပြတာလဲကွာဒီကောင်ကောအဲ့သချင်းစုံပြပါတဲ့အဲ့သချင်းစားလို့ရှိရင်လက်ဖွဲ့ရိုက်တိုက်ပဲတဲ့တနေကုန်စုံတဲ့ဟုတ်တယ်နော်ရောင်းနေငါလူတော့ခင်းတယ်ကွာဒါပေမဲ့လက်သီးနည်းနည်းပြင်းတယ်ကွာနော်မင်းတို့အဲ့သချင်းမစုံနဲ့စုံညတပြည့်သချင်းစုံရောင်းပါရဲ့နေနေငါပြောပြီးပြီလက်သီးပြင်းတယ်နော်ရောင်းနေဘုနာဘာပြတာလဲကွာအဲ့သချင်းကအရန်ကြိုက်လုံးအကြီးအရန်ခေစီပြေလို့စိုင်းတာမင်းမင်းတက်ဆိုင်မှုရှိခွန်းတော့ကွာမင်းတို့တိုက်ဆိုင်တာတမင်တကာကြီးတိုက်ဆိုင်နေရနော်ဟဲ့အောင်ငါမသိပြမှန်းနဲ့ဆိုရင်တပြည့်ပြောင်းကုန်ရောက်ပါရဲ့ရောက်ပြီရောက်ပါရဲ့အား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 ပညာတတ်ကြီးတယောက်ဖြစ်အောင်တန်ဖိုးရှိတဲ့မိမတယောက်ဖြစ်အောင်ငါပြုစုပြုထောင်တယ်။လူတွေကငါညီမကိုလေးစားနေတာနားလဲတာ။နောက်ကိုမင်းတို့ဂိတ်မှာတချင်းဆိုရင်ဒီတပည့်ချင်းဆိုနော်။တတိပြင်းတယ်တတိပြင်းတယ်။ဟာရောက်ဒီကောင်ကတကယ်တော့ငါဥလိန်ကထွန်းနာတယ်။ဟာငါသွားပြီပေါ့ကလက်ဖေးလက်ဖေးငါပြီပေါ့ကွာမင်းရတယ်။ဟဲ့တိုက်မယ်တိုက်မယ်နောက်တစ်ခေါက်နောက်တစ်ခေါက်တစ်ခေါက်။ဟဲ့တိုက်မယ်တစ်ခေါက်ဆုံးလေးတော့ဆုံးရောက်ပါရဲ့
ไปไหนก่อนไปก่อนเด็กอ่ะเนี่ยไม่ได้ไปไหนก่อนเนาะเฮ้ยมึงเลี้ยงจีนอะไรเลี้ยงด่าไม่รู้พี่ลาดาเลยเนี่ยนายอย่าเลยสู้ปุ๊บซ่าอ่องนี่ดาเว้ยบาพี่อ่ะนะเลยไอ้กูโก้ปุ๊บเสียตัวจนหนูไล่ปุ๊บไปอ่ะสอไล่ไม่ปุ๊บไปเปียวเลยตะตะแม่ใส่ปุ๊บอ่ะเฮ้ยนี่กูทุกข์มาไปบานเนี่ยเอ๋บาทุกข์ก็แลจี้เมียแล ตุ้ยแล่นจ่มอยู่อ่ะเว้ยไล่ปุ๊บไปไล่บาเพชรตัวมาหมดเลยอ่ะละกาตะตะแม่เฮ้ยนี่กูทุกข์มาไปบานเนี่ยเอ๋บาทุกข์ก็แลจี้เมียแล้วตุ้ยแล่นจ่มอยู่อ่ะเว้ยไล่ปุ๊บไปไล่บาเพชรตัวมาหมดเลยอ่ะละกาตะตะแม่เฮ้ยนี่กูปะสันตัวชามาดิเกเกเกนี่บาโลจินแล้วเปียวงาบ่เว้ยติอืมจี้เมียบามาไม่ติบ่าวพี่ๆโลจินน่ะเลเวลนี่แหละเรเวลอนเนี่ยโซฟียาเนี่ยนับพี่อ๋อฮะนี่อุสาริยะเมียล่ะอีล่ะอ่ะ
ထုတ်လဲထုတ်နိုင်လို့ဒီမှာညီအဲ့ဒါတွေတုံးတာညီကိုကြိုက်တာမဟုတ်ဘူးနော်ကြီးမဘာမှမသိပါဘူးဆိုအေးငါကအသက်ကြီးပြီဘာမှလည်းမသိချင်ဘူးဘာမှလည်းမသုံးချင်ဘူးမသိလဲမသိချင်ဘူးမသိဘူးဟေးမသိဘူးမသိဘူးပါကြီးမေကျွန်တော်လည်းဘာမှမသိဘူး तू ပြောတာလေလာအပူကတ်နေတယ်ဒီမှာမိဖြူမိအဖို့သွားတာညနေကြီးကမကြည့်မလင်နဲ့အဲ့လိုမနေစမ်းနဲ့ဟာကြီးမေလည်းပြောကိုလိုက်ပို့မှလားပို့ဘူးလားကဲအဲ့ဒါမကြည့်တော့ကြည့်မေမပို့မချင်းကကောက်လို့ကိုဆုံးပါမို့ကဲကဲပို့ပါမယ်ဗျာပို့ပါမယ်နော်တွေ့လားမကွယ်ကွယ်လိုက်ပို့မယ်တဲ့ညာလေးကိုကိုဒုက္ခမကွေးရရင်မနေနိုင်ဘူးကဲကဲကဲနေပါသေးတော့ကြီးမေကဲပေါ့များလို့ဟိုကြတော့တိတ်မကြနဲ့တော့ညီแกจิ๋มิตัวมุบวะล่ะเนาะป่ะเนี่ยลูกมากาบ่อซ่องเอ๊ะๆเนี่ยแหละอโลไล่เนาะโกญิมาเลียวก้าวๆอโลไล่ตาซาล่ะโอ้โอ้นั่นๆอยู่แล้วอยู่เลยเนี่ยนั่นไปตรงมาเลยฉันน่ะยูน่ะปลาจ๋าตรงมาอ๋อนั่นโคยฉันน่ะไล่ยันนี่กันอ๋อไอ้บ้าๆโหยันเงินน่ะเลยเซ้เว้ยยูน่ะปลาจ๋าดีเว้ยฉันน่ะไล่ดิไล่ดิเอ๊ะๆมาเว้ยสิโหๆๆๆโหนี่โหก้าก้าบล็อกดีอ่ะแล้วไอ้เสี่ยมึงอ่ะไปๆไปๆเสี่ยฉันน่ะလောင်းသွားနေကြပါဗျာအစားဆို600ပဲပြရတာအခုကျတော့700ဆိုတော့အစိုးရတန်ပါတယ်တန်ပါတယ်ဟိုကျွန်တော်ဝေးကြည့်တိတ်ပြတ်တာမရှိဘူးဗျာအဲ့ဒါတော့ပြန်ရမယ်ကျွန်မညာပေးထားတတိနဲ့တတိတူသူ့လည်းထောက်နေတာပေါ့အဲ့ဒါတော့ပြန်ရမယ်ညီမလေးထောက်နေရလားညီမလေးထောက်နေတော့ကိုကြီးကထောက်နေရပြရမှာပေါ့ညီမလေးနဲ့ကိုကြီးကဟိုတလီတဲ့စီတတိတဲ့တော့ကြတာလေအခုကျွန်တော်ထောက်နေရပြမယ်ထောက်နေရပြမယ်ဒါနဲ့ညီမလေးကငန်းကြီးစင်တာတီးပဲလားမဲဆက်သွားအောင်ပါ။အမေဘယ်လိုကလေး။တွေ့ပါဦး။ရှင်နဲ့ပါဆိုင်လို့ရှင်လိုက်ပြောနေ။ရှင်ဘူးလား။အော်မဟုတ်ဘူးလေညီမလေးရဲ့။ဟိုကိုတို့ကလေယောက်ျားသားတွေမလား။ညီမလေးကမိန်းမသားဆိုတော့အခီးသွားချင်းတူတူရိုင်းမိဖို့ကြီးရမယ်လေ။ကိုကြီးစောက်ချောင်းမှာကိုလူတောင်းလေ။ညီမလေးကဟိုရှေ့ကန်းတိတ်မထိုင်နဲ့ညီမလေးက။ညီမလေးကဟိုထောင်းနေရပြရဆိုရှေ့ကန်းထိုင်တယ်။အော်ကိုကြီးလည်းထောင်းနေရပြတာရှေ့ကန်းထိုင်မှာပေါ့။ညီမလေးကထောင်းနေရပြပြီးနောက်ခန်းထိုင်မှာသူကိုလေးနောက်ခန်းထိုင်မှာပေါ့။ဟုတ်တယ်မလား။ဒါမဲ့ခုခေတ်ကားစရာတည်းတိတ်ပြီးတော့ရှင်နေကောင်းတာပေါ့။ဒီလားမင်းကလေးတယောက်များလက်လာပါပါရှေ့ကမ်းမှာထိုင်ပြီးဆိုရင်ဒီရတဲ့တအားချိန်တော့တာပဲဟိုကဆက်ခွေလေးခဏခဏခွေတာပဲဟိုနားထောင်ညီမနားထောင်ဇွတ်ခွေတာပဲဟိုတိတ်မယုံပါဘူးညီမလေးရဲ့တိလားဟိုကားစမတိတ်မယုံလဲနော်ညီမလေးနောက်ခတ်မှထိုင်မလားညီမလေးနောက်ခတ်မှထိုင်မလားဟိုခိမယုံနောက်ခတ်မှထိုင်မလားဟိုကားစီကားစီကိုကြီးခဏရက်လိုက်ပါခဏရက်လိုက်ပါညီမလေးကနောက်ခတ်မှထိုင်မယ်တဲ့ဟဲ့လူညာညာငါပါရှောက်ပြောနေဒါကြုံညီမဗျာဟာဟာကိုညီမလားဟိုကရောနော်ခုနကပြောတော့ဟိုပါစင်ရဆိုထောင်းနေရပေးရတယ်ဆိုကဲခဏစကားမများနဲ့ကဲခဏပို့ကြွပြီးတော့မစင်းတော့မစင်းပြသေးနဲ့ဟိုကျွန်တော်အဲ့ဒီရန်ငင်းစင်တာတိလိုက်မယ်ညီမလေးရှေ့မှာထိုင်ထိုင်ပါစီညီမလေးရှေ့မှာထိုင်တော့ရှေ့မှာထိုင်အခုနောက်ခတ်မှထိုင်မယ်လေဟိုရန်ငင်းစင်တာတိခင်ဗျားကိုဘကိုစင်လာကျုပ်ဆွဲချမလားအာဆွဲလို့မကြပါနဲ့စင်လို့စင်ပါမယ်ညီမလေးတက်တာတို့ဦးကြောင်ကြားနဲ့လားတွေ့မှန်းမသိဘူးတော့ဒီမလေးကလည်းကိုကိုကြိုပြီးစမ်းမတိုက်ပဲရုပ်တဲ့တော်လိုက်တော့ကိုတော့ကြောင်သွားတာသူဟုတ်ပါဘူးသူကငွေကြီးစကားရေးပြောတယ်ဒီမလေးကလည်းတင်မတက်အငိမ့်ကလုံးလုံးကိုပြောပြလိုက်တာကိုကိုလို့ကလည်းမလွယ်ဘူးနော်အဲ့လိုမျိုးနဲ့တွေ့ရတာ
โอ้ညီမလေးဒီမောင်းနေဆိုဒီလိုပဲညီမလေးအဲ့လိုလူမျိုးမပြောနဲ့အဲ့ဒါဆိုးတဲ့လူတွေနဲ့တော့တွေ့ရတာငါကိုတို့တော့နေလူဝကိစ္စဖြစ်နေပါညီမလေးကျုံဝဆုံးဝပတ်စံရှာတယ်ဆိုတော့တော့လွယ်ရမှာမဟုတ်ပဲညီမလေးဟောပါကိုကိုရဲ့ညီမလေးဈေးမပေါ်တော့အိမ်ကိုပြန်လာတော့ဘာဖြစ်သွားတာလဲညီမလေးဘာဖြစ်ဆန်ရှာတာလဲဒီပါစေညီမလေးရဲ့ကိုအဲ့လိုပဲလောက်ကကျူးမိလာညီမလေးတော့ဒီရွယ်ရောက်တော့မှတွေးနေနော်မာလီဝါစနာလေးဝယ်ကိုလိုက်ပို့နော်တင်းနေပြီးသွားရအကိစ္စလဲဟုတ်ကိုချိုးစကားနဲ့တော့ပြောနေတယ်ကိုအချိန်နဲ့တော့ပြောတယ်။တမမရှင်နဲ့ပြောစရာစကားမရှိဘူး။ဖြူကပြောစရာရှိမယ်ကိုကပြောစရာရှိတယ်ဖြူ။ကိုလေအခုလိုမျိုးတွေ့ရဖို့စောင့်နေကြားလာပြီ။ရှေ့ဘက်စောင့်ခိုင်းလို့လေရှင်းရှင်းစောင့်တာ။ဟိုဟိုပါလေကိုကိုကိုစောင့်တာဟုတ်ပါလေ။အခုပြောမှာမလား။ကိုလိုက်ပို့ပေးမယ်လေ။ဒီပြောကားပေါ်မှာကိုစကားလေးနည်းနည်းလေးပြောရရင်ကိုကျင်တတ်ပါ။ကားချုံစီးရတဲ့မှတမမပါဘူး။ရှင်နဲ့စကားပြောဖို့လေတမမချိန်မရှိဘူး။你怎么把楼起来？把楼起来！怎么样？叫你呢，姐啊，没买它，打俺家嘛？哦，怎么样？就过了。哎，怎么样？你妈我怎么样考的？是他，啊，俺都高一毕业了，叫我带你妈回来。他把他妈屋子我姐没路，是啊，背下兄弟家的。နောက်တစ်ချိန်ငါညမဒီပုံစံမျိုးလို့တော့မင်းကောက်ခေါင်းချင်းဆိုင်တိုင်မှာလအဲ့ဖြစ်နော်ဘုကိုညီမလေးဖယ်တော့ညာဟုတ်ပြီအဲ့ဆိုခုနကနှမ်းမလိုက်စကားပြောတော့ခေါင်းရဲရင်နဲ့ရဲရဲတဲဟုတ်ပြီဒီကောင်ဘယ်ရောက်အောင်ဟုတ်တာလေနင်းနဲ့ဘယ်လိုပတ်သက်တာလဲအခုကဘယ်ချီနေလဲလို့ရောက်နေကြရဲ့ဘုကိုပြူအဲ့လိုလိုက်စစ်မနေနဲ့နော်ပြူဘာမှမသိဘူးသူကသူလမ်းမှာတွေ့ပြီးလိုက်စကားပြောတာအဲ့လားပဲကဲဟုတ်ပြီလိုက်စကားပြောတာအခုဘယ်နှခါရှိနေပြီလဲသုံးခါရှိနော်เนี่ยบ่าวมาตามาดีเปาะไลฟ์สกายเปาะต้องมาจ้ะรออติจามาท่าล่ะกูก็แหละไลฟ์สกายเปาะจ๋ามาไม่จ๋าดีหรอกสาวแม่มีเนี่ยเปาะล่ะแหละกูก็ญาติมาเลือกไลฟ์สดสวยเนี่ยกูทีนี้ลงอ่ะไม่ถูกหรอกเนาะญาติมาเลขาวเนี่ยมาคอมพิวเตอร์เต็นนั้นแม่ชื่อเต็นนั้นพี่อลุลงมั้ยอะล่ะแหละกูเปาะมาปัวจี้เมียจ๋าลูกปัวซี้ปัวซี้ลาลงมั้ยฮะโหบีกูกูโหลเมียนี่ยันเนี่ยแหละสรุปงาญาติมาใส่ปูใส่ไม่ชะหรอกจ๋าล่ะญาติมาเลเปาะสอขาวเนี่ยมาอลุก็แบบအာယူတာကျန်တာတွေဘာမှမထဲနဲ့ဒီချစ်တာတွေမြတ်တာတွေတန်ရုံနေဆိုတာလက်ကအပေါ်လို့ဒီကောင်းတဲ့လုံးဝမထဲနဲ့ဒါတွေကကို့ဘွားတိုးတက်ရတိုးတက်ကြအောင်ဟန်တာဖြစ်စေမယ့်အရာတွေလူဆိုတာကို့ဘွားကိုမေးရအောင်ကြားလားညီမလေးဥသာပြောနေကိုကိုကြားတော့ဟဲ့ငါ့အတွက်စိတ်မပူပါနဲ့ငါဒီသက်မိမရမယ့်ကောင်းလဲပုံရလည်းမယူကို့ကောင်းတယ်မှာငါညီမလေးအတွက်ပဲရှိတယ်ကြားလားစကားကိုကောင်းအောင်ပြောနေနော်မိမမယူဘူးဆိုတာကိုကတိပေး
ပေးနိုင်တာဗောဘာလို့မပေးနိုင်လဲညီမလေးကိုကောင်းနေမှာရောကိုဘွားကြီးတစ်ခုလုံးအားလို့ညီမလေးတွေ့ကဲဟုတ်ပြီကိုဂရီပေးဆိုရင်ညီမလေးဆိုရင်အဲ့ဒီဂရီမျိုးပေးနိုင်တာဗျာဟာပေးနိုင်တာဗောကိုကိုတောင်ပေးနိုင်တယ်ဗျာညီမလေးကပုံတောင်ပေးနိုင်တယ်တကယ်နော်တကယ်ကိုစကားနဲ့ကိုနော်ဟဲ့ညီမလေးကိုစိတ်ချပါကိုကိုသားကောင်မလေးနဲ့တွေ့ဟာကြံပြီဘာကောင်မလေးလဲငါမိမတော်ကမြူပါဘူးလို့ဆိုနေမှာပဲမိမမြေကူကပါညီမရောက်ကြပေါ့ဟာဒီကောင်လေးလူကြီးတော့ငါထူလဲသွားကော်ဖီတန်းကိုလည်းထည့်ပေးအတွက်ကဲကိုရှင်းတယ်။ကျမရှေ့လာရောတယ်လို့ထင်တယ်နော်။ဟိုတကကိုကိုနဲ့တွေ့ရတယ်မြေပြဿနာထက်တယ်ဆိုတော့။ဘာဖြစ်လဲတက်တယ်။ရှင်ပြဿနာတက်ခံတယ်မကျမအတက်မခံနိုင်ဘူး။လမ်းမေးမှလိုက်ပြီးစကားပြောလို့ခံရတယ်ဆိုရင်ဒီမှာပုံပြီးတိတ်ခါရှိတယ်။ကဲပြောရှင်ပြောရရင်တော့ထောက်ကျမအခြေစကားနဲ့ပြီ။ဟော။ဆုံးသွားမလို့။ဘာပြောလို့အကန့်တက်နေလဲက။အမေအမေရှင်နဲ့ကျမနဲ့ဘာပတ်သက်လို့လဲ။ကွာဖြူပြောနေတဲ့စကားကအများကြီးဖြစ်တယ်။ပြောကဒီလိုမျိုးလေးဖြူကြည့်နေစင်နေတာ။ဖြူပြည့်စကားမျိုးတော့ဘယ်လိုလုပ်မှာလဲဖြူ။အသိကြီး။ကျမပေးတဲ့အချိန်နဲ့မလောက်ဘူးဆိုရင်ကျမပြန်ရင်မရှိဘူး။ခုတော့မလုပ်ပါဘူးဖြူရတယ်။ကွာတကယ်ကိုကိုယ့်ရှင်မတော့ပြောရတယ်အများကြီးဖြစ်တယ်။အဲ့တော့ကွာဖြူစားအချိန်တွေလည်းနေနေတော့ပါချင်းတယ်။မရရစိတ်ဆိုးပါ။ကဲပြောပါပြန်မှလည်းကျမမှချိန်ဖြူ။အခုတော့မရှင်ကအတင်းကိုစူပါဘူးလို့လိုက်ကနေလို့မတက်တာလို့လည်းရောနေ။စီဆိုးရချစ်စရာအပြစ်လည်းဟုတ်တယ်ကတ်မှာပဲဟိုကဖြူနာမှာတသက်လုံးကတ်တယ်ချစ်ပါတော့ကော်ဖီတောင်းလားအေးတောင်းတိ့ကြိုက်ချင်ဟမ်တိ့ကြိုက်တာမှာကော်ဖီနဲ့ခွဲလောက်ပေးပါဗျို့ဟေးကျွေအခုလေကိုရင်ထဲမှာဘာဖြစ်နေလဲဆိုတော့ကိုဖြူစားတွေ့ပြီးတယ်ညနာလေးကခဏခဏမေးရောပြေကောဖြူခဏခဏပြေးစီကိုအဲ့လိုခံစားမှုမျိုးအခြားဘယ်သူနဲ့မှမခံတော့ဘူးကိုထင်တယ်အဲ့ဒါကိုဖြူချစ်နေတယ်လို့ထင်တယ်ဟုတ်တယ်မလားရှင်အဲ့လိုမျိုးလည်းမကြနိုင်ဘူးကျမဟုတ်တယ်လို့ပြောလိုက်လို့ရှင်အားရှင်အားကျွန်တော်ချစ်တာတွေတည်ပြီးသားပါဘာညာဘာညာအဲ့ဒါတွေရှေ့ဆက်လာအောင်ကဲရှင်ပါပြောပါလေအခုကိုပြောတဲ့ဇာတ်ကြီးကကိုရှင်ဘာနဲ့ပါမဆန့်လို့ရှင်တက်လာတဲ့ဇာတ်ကြီးပဲရှိသေးတယ်ပြောဒီကြောင့်အများကြီးကျန်နေတဲ့ဖြူပြောချင်အဖိုးကြီးပြောမနေပါနဲ့မကိုကိုတွေ့ပါပြဿနာထက်ထက်နေမယ်နော်လုံရင်တူရှင်ပြောဖြူကလည်းရှိသေးတာကပြောပါဆိုတော့ဘယ်လိုလုပ်လို့လုံရင်တူရှင်ပြောလို့ရမှာလဲဖြူခဏနေသမကိုမေးပြတယ်ဖြိုးကအဲ့လိုပဲလိုက်ကြည့်နေရတယ်လိုက်ကြည့်နေရပေါ့အကိုပါဆိုအကိုကြီးဖရာတဲ့အကိုကြီးဖရာဒါဆိုရင်ဖြိုးနဲ့ကိုနဲ့အဆင်ပြေသွားလို့ရှိရင်ကိုအတွက်ပြဿနာတစ်ခုရှိမှာတော့ပြေသွားပါပြီပေါ့မဲရှင်အဲ့ဒီစိတ်ကူးရင်နေရရှင်တော့ဘောဖြိုးကိုကဖြိုးချစ်တာဖြိုးနဲ့ကိုနဲ့အဆင်ပြေသွားလို့ရှိရင်ဖြိုးကိုကဘယ်လိုခေါ်မှာရောက်ပါလို့ခေါ်ပါလားအမေရောက်ခမကြီးလို့ခေါ်အမေအဲ့စကားလေးကိုကိုကြားဝါလို့ရရှင်မလွယ်ဘူးနော်ပြီးတော့အဲ့လိုလဲတသက်လုံးခေါ်လို့ရမှာပေါ့တည်သားလို့လားဖြစ်ကိုကခေါ်လို့ရအောင်ကြိုးစားမှာနော်တိတ်တည်ကြာပေါ့ကိုနေရှင်စကားလိုက်ပြောတဲ့နေတော့ကိုကိုနဲ့ကျမနဲ့ဂရီတခုထားလိုက်ကြတယ်ဂရီတခုမဲကိုနဲ့ပတ်သက်ပြီးဂရီတွေပါထားလို့ဗာဂရီကိုကကျမနှစ်ယောက်စလုံးအင်းအောင်မပြူเนี่ยสรุปไอ้หนอมาผู่สรุปถ้าสวยกูก็แลผู่ผู่ไม่ต้องมาเนี่ยกรีดไปเลยอะห่าบาเลยสรุปกูอ่ะผู่ตึกขึ้นเนี่ยด้วยผู่เนี่ยเห็นแล้วอนีซงเนี่ยอเมญซงอยากจู้ซ้ามั้ยสรุปกรีดThank you.
တော့လေဘစ်စနပ်ပလာဇာနာပလာဇာနားမှာတစ်ထောင်ပဲပြပါကောင်းပါမယ်ပတ်သက်တော့ကြံခဲ့လို့ကျေးဇူးတင်လိုက်ပါရှင်။ခင်ဗျာကျေးဇူးတင်တာပတ်သက်လေးနဲ့ရလွယ်လေးကျုံမှာတေးရင်တော့နံဝါတော့လိုက်ရှာလိုက်တာပတ်ပေါ့မိုးလို့ဝမ်းသာလိုက်တာကျမကလေဒီပတ်သက်တော့ကြံသွားတယ်ဆိုတာသိတာနဲ့ချက်ချင်းပဲကျမလိုက်ရှာတာဒီကောင်တော့တွေ့မှတွေ့ပါတော့မလို့စိုးရင်လိုက်ရတာဟုတ်တယ်ကျွန်တော်လည်းကောင်းပါမှာအဲ့ဒါပတ်သက်တော့ကြံခံမှန်းသိသိချင်းပါအထက်လိုက်ရှာတာမိုးနဲ့ပဲတွေ့မှတွေ့အောင်မလားကံကောင်းလို့ဟိုပတ်သက်နဲ့စစ်ကြည့်လိုက်အောင်အရှာပါလေရှင်အခုလိုလိုက်ပေးတယ်ဆိုရင်ကျမရှင်ရှုံပါလေစစ်စရာမလိုတော့ပါဘူးကမောပါဘူးငွေကြီးဆိုတော့မကောင်းဘူးစစ်ကြည့်လိုက်အောင်တော့ကြောက်နေရှာပါလေမစစ်တော့ပါဘူးရှင်ကျမကျေးဇူးဆက်တဲ့နေနဲ့တခုခုလည်းကျေးဇူးရစေရှာပါလေအားမလိုပါဘူးကျွန်တော်ကျေးဇူးတင်ခံခြင်းလို့လိုက်ပေးတာမဟုတ်ပါဘူးနောက်တစ်ခါသားလို့မဖြစ်အောင်ကြိုးစားပါလားနောက်တစ်ခါသားဆိုလို့ရှင်ကကျမအခုလိုပြန်ကောင်းမှာမဟုတ်တော့ပါဘူးအဲ့တော့လည်းစိတ်မပူပါနဲ့သူတော်ကောင်းနဲ့ကောင်းမှတတ်ပါလေတခုခုလိုက်စားပါလားကျမအရင်ကျေးဇူးတင်လို့ပါရှာပါလေကိစ္စမျိုးကျွန်တော်လည်းဟိုကားဆွဲရအောင်ပါဆိုတော့ကျမကိုကျေးဇူးလို့ရှင်ဟိုရင်းနေချင်လို့ပါအဲ့ဒါကြောင့်ဒီခုကိုလိုက်စားပါလားဒီပစ္စတာကြောက်တော့လို့ရှင်လေကျမအရန်ဒုက္ခရောက်ပါအဲ့ဒါကြောင့်ပါเนาะလိုက်စားပါရှင်ဟာမိ့ကြီးရတယ်ကျေးဇူးတော်မှာအကြွေးမထားခြင်းပဲတစ်ထိုင်နဲ့ပြန်ဆက်ခြင်းမရတယ်ကျေးဇူးတော်လည်းမဟုတ်ပါလာ ਈ လာ
อ๋อมาตั้งแต่จีนน่ะมงซาจีนเลยสมมุติว่าจูเนียจีนเนี่ยไปซะล่ะอ๋อมาละเลยเลยเปียวได้เลยไปซะล่ะอ๋อมึงอ่ะเนเน่เลยไปซะอ่ะจีนเนี่ยไปซะเลยซะล่ะบ่ลูกไปซะเองแหละเอ็งจะมาซาบ่เอ๋นี่อ่ะไปซะกงคันพี่တော့นี่กูอ่ะตะเน็ดตะเน็ดหมกบ่เจ้าซะยิ่งอวยซาบ่แน่ล่ะบ่รู้เนาะไปซะกูอะต้องไม่หุบเผยอเผ่าไม่ผิดสิเนี่ย นี่อ่ะกูเลยตะนาอ๋อกูโกตะนาอ๋อจีเมียพี่ว่ากูตื่นแน่พี่เอาลงมั้ยเอาลงพี่ยิ้มจีเมียเนี่ยกูเอาลงด้วยมั้ยนี่เปล่าเลยสกาดิจ้าอ่ะตาธุบาตอตาธุบาตาธุบานี่พี่พูดได้ดิไอ้น้องพี่ว่าไม่เตบูนี่เปล่าเลยสกาดิโหงาတော့ส่งจีเอาส่งจีบ่พี่ว่าเอาลงยะแล้วสิงกูโกก็ไม่ค้านเนาะกูโกเนี่ยจีเมียเอาลงด้วยมั้ยนี่เปล่าล่ะดิตีปะเซนเนาะ จ้าจ้ามานี่ไจ่ตาตุ่ยหลูยอมมามิ้นซีถั่วตัวดาမျိုးมาผิดเสินเนี่ยกูอ่ะกระดิสกาอันใดตีมาไจ่ตาเอ้จี้เมจี้เมกูก็ပြောได้สกาจี้เมอกုံยုံเลยอ่ะโอ้กูก็ไม่มามีหรอกจี้เมแท้เน่โหลล่ะกูก็ก้ามมาน่ะเนาะตะเน่หมုတ်ตะเน่ตุ่ยไจ่ตาตุ่ยมาเว้ยไอ้ขาใจยิงคงแทนโนปาละมีผิดเป็ดโตซีเป้มีหรอกล่ะจี้เมบ่รู้หลุล่ะอ๋อมาจ๊ะมากูอะหลุถิ่นแห่บ่ฮล่ะหึ มาอกูผิดตัวรอเพียงกูญาติมาเลยว่าบลูปี้ส่งเอาหลุไปได้มั้ยสุดาเว้ยซึ้งซ้าနေတာเนาะอืมแกไอ้ส่วนญาติมาเลยว่าปี้ส่งมาไปส่งเหรอทําไมกูก็สกากัดไปเปล่านี่จ้ะมีแต่มากูก็ไปได้กระดิลงลွယ်ๆဖြတ်ๆတဲ့လူမဟုတ်ဘူးเนาะแกနောက်ဆုံးစကားကုန်ပြောမယ်ကွာกูก็เตราเอ็งတော့မပြူมาดาไม่ပြောကောင်းဆိုကောင်းဘာပြောနေတာလဲသေးစကားကြီးပြောနေပြောมาပြီแกဒါဒီထားလိုက်တော့မင်းပြူလဲတမင်းစားပြီမင်းလဲတမင်းစားမယ်
တဲ့ဂတိစကားထဲမှာជីမင်မပေါ့နော်ជីမင်ရင်ជីမင်နဲ့တင့်တော်လာတွင်တမျက်ပေးစားမှာပေါ့ជីမင်အပြူကြီးဆိုလူတိုင်းသိပြီသားပဲဥစ္စာဒီကလေးဘာလို့ရှောက်ပြောနေတာလဲမသိဘူးရှက်စင်ရှင်ကျမစကားသိပြောချင်လို့ဆိုပြောလေဘာလုပ်နေလဲကိုမျက်လုံးနေနဲ့ပြောနေတောင်းမိလေရှင်းကြိုက်တယ်တော့ရှင်းတယ်လားဆုံးခွင့်ရပါ။အော်ဖြူရတယ်။အဲ့လိုပြောပါလေ။ပြောရမှာ။ကျမရှင်းနေပတ်သက်ပြီးကိုကိုနဲ့ပြဿနာဖြစ်မှာလား။ဖြူရတယ်ကော။စကားပြောအဲ့ကိုကိုစွာကြီးကပါလိုက်စိတ်ညစ်။ရှင်းနေလားလားတွေ့ရဖို့လေ။အဲ့ကိုကိုစွာကြီးကိုကတွေ့ရအောင်။အဲ့ဖြူကိုနဲ့တွေ့မယ်သားကကားနဲ့စီးသားခေါင်းချင်းဆိုင်တိုက်ပြလိုက်ချင်တယ်ပြောရအောင်။အဲ့ဒါတော့မတက်နိုင်ဘူး။ကျမအသက်နေတော့ကိုကိုဆိုတာအများကြီးရှိနေပါပဲ။အဲ့လိုမှပတ်သက်ချင်လို့ဆိုရင်ရှင်းကျမစိတ်ရှိပါလား။ဟာ။ชัวร์เลยกูอ่ะผิวเช็ดกระเดะน้องซุบหมดเช็ดชอบหมดติดกูก็มาผิวเตชาชนะดิตะเกณฑ์แล้วจ้ะผิวโนเนี่ยก็มองธรรมะสุเลยบัวสุราตีชาติยัดดิจ้ะอะเนี่ยมาผิวผิวสีมากูกูสวยจะตั้วมุเนี่ยไอ้หล่อตั้วมุเนี่ยจะไม่ก้าวถึงอ่ะเราติดผิวว่าไงเนี่ยเลยเนี่ยผิวอ่ะเหมียวชื่อว่าอ่ะผิวเนี่ยกูกูเนี่ยบัวกูยุ่งกันเลยจ้ะเอตนาเนี่ยตะคุกๆผิดเลยส่วนแล้วโกโก้เนี่ยดูๆเพชิงแกจ้ะเอลิอะส่วนเนี่ยอขวัญเยด้านหนูชื่ออ่ะบ่อ๋อเดี๋ยวไงเดี๋ยวสรุปโกบ่าตากูลลลๆๆนี่ทางไม่ชื่อลลลๆๆต้วยไปไม่ชื่อโกโลจินเนี่ยบ่าวโกบ่าตากูทุสิปั่นควรชื่อเลยพี่โกพี่อเยเจ๊ดาก็บอกเลยชื่อที่ฉันน่ะแกเฉลยเกษาတကယ်တော့အကိုတွေမောင်တွေမိဘတွေဆွေမျိုးသားချင်းဘာမှမပေါ့အဲ့ဒီချစ်ကြတဲ့လူတွေရောခိုင်လုံမှုပဲရေးချင်ကိုပြောချင်တာကိုဖြူကိုချစ်တယ်ဆိုတော့လုံးဝခိုင်လုံကိုဖြူတိတ်ချစ်အရင်ချစ်ကိုချစ်ကိုဖြူချောတယ်ကိုချစ်တယ်ဆိုဖြူမြော်ရဲထားလိုက်ပါဒါပေမဲ့ဖြူပေးတာပါဖြူအတွက်အငဲရအစင်သစ်ဖြစ်နေတဲ့လူတယောက်ရှိနေတယ်ဆိုတော့ဖြူမမေ့ပါဘူးเดี๋ยวจะชวนไปบ้านเลยใช่ฮะมา
ညီစုံနဲ့ကျွန်တော်ကြောင့်အဲ့ဒီကျေးဇူးကျေးဇူးဆိုလိုက်တော့ဖြောင်းနိုင်ကောင်းပါတယ်။ကောင်းပါပြီရှင်။ဒါပေမဲ့ငိမ့်လို့ခေါ်ဖို့အရင်ပြင်တဲ့ကျင်နာပဲ။ကျွန်မငိမ့်လို့ပဲခေါ်ဖို့။ဟောကျွန်တော်လည်းဝဏ္ဏလို့ခေါ်ပါ။တကူမှလည်းပါမှာမလဲ။အာကြောက်ရဲ့အေးတစ်ခေါက်လောက်ပြီ။ဘာနိုင်ရောက်တော့ရှင်မာလေးကအားရပါကျွန်တော်မတော့တော့ဘူး။ဟုတ်ရလား။ငင်းချောက်တာတော့လေသားသမားရရဲ့အတော်ဆုံးတဲ့မင်းလေး။အဲ့ဒါကကားသမားတိုင်းလို့လည်းဥပမာဖြစ်ပါဦးကြီး။ဘာသူမဆိုတော့ကားသမားရင်မှာမဟုတ်ပါဘူး။ကိုဘဝခုမပြုလို့ရှင်ဘာမှလုပ်မရဘူး။ကျွန်တော်ဆိုလို့ရှင်ကျွန်တော်ကညီမလေးတစ်ယောက်ရှိတော့ငယ်လေးငယ်ချော်လေးချော်တော့ဒီညီမလေးရှိပြီးဥပဝါတောက်စားမှုရဲ့စီလို့တော့မသိတော့ဘူးလေ။ဘဝနေစုံနေသူ့အထီးကဲပါ။ကျတော့ကျွန်တော်လည်းတော့ဖိုင်နဲ့ပြင်တော့ခုနကလည်းကိုမနာလို့ကိုပြောင်းရတာသိကြတော့မှာလေမြင်းမာတော့လေကိုစလို့မို့လို့ရှင်ပြန်အောင်ရှိမြင်းလာညီမရဲ့တော့ဟာကောင်းတယ်ဗောအတင်းပြောဖို့ပေါ်ချစရာမလိုခုနကယူစရာပြောရတာလေမကောင်းပါဘူးကိုနာရဲ့အခုဆိုလို့ရှင်ပဲမြင်းရမယ်ကြည့်မြင်းကနေပြီးတော့ရှင်ကမသားရဲ့ဆိုင်တက်ကိုဒီမလေးတက်ပေါ်ပေါ်လို့ပြီးတော့ပစ္စည်းဝယ်ဝင်ရတာကောင်းမြင်းမာအပေါ်သာရှိရလို့ရှင်အဲ့ဒီတော်ညဘွားဆိုဒီကိုရောင်ဒီတက်နဲ့လို့ကိုရောက်တော့လို့ကိုတက်နဲ့ပြောပဲပတ်လိုက်ရတော့ပေါ့ကျွန်တော်တို့ဆိုရှင်မတော်မတဲ့ရောက်တယ်မိပါရရရှိတော့တာပေါ့လေအဲ့တော့ကျွန်တော်ကညီမလေးတို့အဆဆာရအစင်ကျင်နေရတာနေတော့မိပါရရှိတယ်ရှိတယ်ပြောမှမရရှိတယ်ညီမလေးစတိုးဆိုင်ပြန်လာတယ်မိပါရရှိတာကံကောင်းတာပဲဟုတ်လားညင်းခေါ်တာလားအချောင်ရရလားရပါတယ်ကျွန်တော်တို့ကဟိုယုံနေလို့အချိန်တိကျလို့ရတာပေါ့ဒါပေမဲ့ကိုဆွဲနိုင်ဆွဲနိုင်တော့ပတ်စံရတော့တော့လေစားတော့တော့ပါတော့အားလာရရှိ။ကြပါရဲကိစ္စ။အေးဒါမင်းအပြန်မမလား။ဟုတ်တယ်။အားကျွန်တော်လည်းဝင်မယ်နော်။ရှာပါရဲကိုယ့်ရဲ့အခြေအနေနဲ့အလကားသုံးပြီးဖြစ်တော့မှာပေါ့။မဟုတ်ပါမလဲ။ညင်ရအောင်ကျွန်တော်ခုလိုတကူတကအေးခေါ်တိုက်သေးတယ်။ကျွန်တော်လည်းပြန်ပို့ပေးရမှာပေါ့။အဲ့ဒါဆိုလို့ရှင်ညင်ကားကပေးတာလက်ခံရမယ်။အားကြောင့်မညင်လိုက်ပါ။အဲ့လိုတော့မလုပ်ပါနဲ့ကြီး။အတူတူလုပ်လေ။အခုညင်တိုက်တဲ့ဒီအေးအေးကကျွန်တော်ပေးတဲ့ကားကလို့သဘောထားလိုက်ပါမညင်နဲ့တော့နော်။ပဲတယ်နော်ဟိုရုပ်ရှင်ကြည်ဟာမဟုတ်ပါဘူးမင်းရလဲသင်တန်းပြီးတော့ရုပ်ရှင်ဘက်ကနေနေပြန်ညီမလေးအခုလေးရှောက်ပြောနေတယ်အခုသင်တန်းချိန်ကကြော်နေတာကြာပြီညီတို့ရုပ်ရှင်ကြည်ပြီးပြန်လာကြမှာမလားမဟုတ်ပါဘူးသူ့မှာဘာကားတင်လဲလို့ကြည်ပြီးပြန်ခဲ့လာကဲတော်ပြီတော့တယောက်တစ်ပေါက်လေးရှောက်ပြောနေတယ်အမှန်တိုင်းပြောစမ်းရုပ်ရှင်ကြည်ပြီးပြန်လာကြမှာမလားဟုတ်ပါဘူးသူကလည်းမင်းတို့ဘုံမေးကြည့်ပါလားဘသူမှမေးနေစရာမလိုဘူးအချင်းကိုကြည့်လိုက်ရင်သိတာတယ်ဖြူဖြူဒီဆိုဟိုသွားအဲ့လိုမျိုးတွေမကြိုက်ဘူးနော်တက်ကပေါ်ပြန်မယ်ညီတို့ကပဲပြန်မှာလေဟိုရရလို့ညီလေးလိုင်းကားစီးပဲပြန်တော့မယ်ပြီးရောပြီးပြီကောက်တဲ့အောင်းညီဒါကိုပြောပြောနေကိုညီမလေးလေဟဲ့ဒါကိုမနာပြောပြောနေကိုမနာညီမလေးလားချစ်စရာလေးနော်ဒီလောက်ချောတဲ့ညီမလေးကိုကိုမနာစိတ်ပူမဲ့ဆိုလို့ရှင်လည်းပူလောက်ပါတယ်ညီမလေးအခုဘာတင်နေနေတန်နေရလဲကွန်ပျူတာတင်နေကောင်းတယ်ညီမလေးဒီခေတ်ကြီးခိုင်းတဲ့မှာကွန်ပျူတာချွမ်းမှာလင်းကလေးဆိုလည်းပညာကန့်မှာကိုရှိရညီမလေးမှာကိုဝနာလို့ကိုတောက်ရတာသိကံကောင်းတာကောင်းပါဘူးလကားနဲ့လကားဟိုကမလောက်ရတာမလားလိုက်ပြီးချုပ်ချယ်နေအဲ့ဒါတော့စိုးရိမ်လို့နေမှာပေါ့ညီမလေးအဲဘာလဲညီမလေးဘယ်နဲ့ကိုပြန်ပြောချင်နေရလဲကိုပြစ်ကိုကိုသိနော်ဟုတ်ရုပ်ရှင်ကြည့်မယ်ဆိုလဲရုပ်ရှင်တော့ပြောပြီးသွားပေါ့သင်တန်းဆိုပြီးအဲ့လိုနှစ်ပေါက်တော့ရတာမျိုးကိုမကြက်ဘူးအဲ့ဒါအိမ်ကကြည့်မယ်ရသိလို့ရှင်ပြောလို့စုံးမှာမဟုတ်တော့
กูกูไล่ผู้ใครอ่ะกูควายไล่ผู้วิ่งหรอกกูกูลงในกูกูอ้าลงงาเลยกูกูมาอ้าวสุดหรออ้าวยาเช่าตัวเนี่ยมึงกูกูลุ่นลุ่นเนี่ยอะไรลุ่นลุ่นเนี่ยอะไรประตูตัวเลยส่วนงาเลยที่โตแกเนี่ยสลงตัวจ้าบาร์เนาะเนี่ยสลงแม่มาเลยกูว่าเลยนิมาตัดเป็นเส้นช้านิมาเลยกูปูซาบูอานะแกไอ้เราจ้าเนี่ยมามาไปถ่ายลูกจิโร่กูไหมฮะแล้วข้าจะลูเชนนิมาเลยตัวเชนลาเจน่าชิลูเชนมามาเอาไปเลยมามาไล่ผมมาบ่အမတူမလေးတရားနဲ့ဒီရန်ကုန်မှာလာနေရလေ။နေရစတိုးဆိုင်တော့မမဝင်တော့လို့နေတာ။ဒီမလေးသွားချင်ရှိလို့ရှင်ကိုယ်နဲ့နဲ့မလိုက်လေ။မမလိုက်ဖို့ပြင်မှာပေါ့နော်။ကိုယ်တော့တူတယ်မလား။ချူပါတယ်ဘာမှမတူကြရှိဘူး။ခဏတရှိပေါ်ညီမလေးရဲ့ချိန်မရလို့ပါမယ်ဘွာကစရအောင် sorry ပဲညီဟိုနောက်ကြောင့်မအစ်စီလာတော့လောက်လိုက်အောင်ကဲညီမလေးခုနကဘလို့လှုပ်လိုက်တာလဲခုကဘလောက်အားနာဘူးကောင်းတယ်ချိန်မရလို့မရဘူးပြောတာပဲသင်တန်းချိန်ရလဲကြောနေပြီပြီးတော့အိမ်တန်းနောက်ကြောင်ဘလောက်နောက်ကြကြပါခဏလေးစဉ်းလိုက်တော့ဘလောက်ကြာသွားမှာမို့လို့ဟိုကဒီလောက်တော့ခေါ်နေဥစ္စာမစင်းတော့ကိုရီးယားရိုင်းရန်ကြာသွားတာပေါ့မေပါကိုကိုနဲ့အဲ့မိန်းမဘလို့ပတ်သက်နေဘလောက်ပြင်းနေနေဘလို့မှလည်းမရင်းနေဘလောက်မှလည်းမပတ်သက်ဘူးသူကကိုကအမြဲတမ်းငှားစီနေကြပတ်စင်ကြအခုလောလောလတ်တော့ကိုကအောင်းနာဖို့ကောင်းသွားတာပေါ့သိဘူးလေအဲ့ဆိုရင်လည်းကြိုးပြောထားပေါ့ညီမလေးကဟိုကမလုံရတာမလုံရပြောပြီးတော့ကိုကိုကြညီမလေးရှုံထားရင်မလုံနဲ့ဟာခက်ပါလားညီမလေးကဘာမှမရှိဘူးရှိုးစရာအကြောင်းလည်းဘာမှမရှိဘူးဒါကိုယ်လုံးလုံနေတာနားမလည်ဘာမှရှောက်မှုပြုံးနေဘွားမယ်ကိုကိုကိုညီမလေးမေးစရာရှိတယ်ညီမလေးမေးတဲ့မေးခွန်းတွေကိုကိုမလိမ်နဲ့မညာနဲ့ဖြေရမယ်နော်ပြီးတော့ခွန်းကွယ်ထားတယ်ဆိုရင်ညီမလေးကမကြိုက်ဘူးပြောဟာညီမလေးဘာမေးမလို့လဲနေကင်းတော့တွေ့ရဲ့ငိမ့်ဆိုတာဟိုမမငိမ့်ပေါ့အဲ့ဒီမမငိမ့်နဲ့ကိုကိုနဲ့ကဘယ်တော့ဆတွေ့ရလဲဘလို့ပတ်သက်လဲဘလို့ပြင်းနေလဲအဲ့တော့ညီမလေးသိကြတယ်ဟာညီမလေးမေးဖို့နေများတာကွာကိုနစ်လေတဲ့ဖြေခဲ့ပြီးပြီပဲအဲ့ဒီငိမ့်ဆိုတဲ့မျိုးသမီးကကိုကောက်ငှားစီတဲ့အဲ့တော့ကိုကသွားကျင်နေတော့လိုက်ဖို့တယ်အဲ့တော့သူစီကပတ်စံရတယ်ကိုကောက်အမြဲငှားစီတဲ့ပါစင်ညာလို့ပဲသဘောထားဘာမှမဟုတ်ဘူးကိုကိုယူညံဆောင်လဲနော်ညီမလေးကြည့်လိုက်တာနဲ့တည်ရညီမလေးညံ့နေကမစင်းဘူးဆိုရယ်ကိုကိုမျက်နှာကြီးပြက်နေလိုက်တာဟွန်းကဲပြောပါဘယ်တော့အဆတွေ့ရလဲဘလို့ပတ်သက်လဲဘလို့ရင်းနေလဲလို့ဩညီမလေးကလည်းကိုပြောပြီးပါဗောဒီကိစ္စထူးထူးခြားခြားဖြစ်စင်လဲမဟုတ်ဘူးကဘာအံ့ဖွယ်တူတာလဲလို့အလုပ်လုပ်ရင်တွေးကြခင်ကြတယ်မိတ်ဆွေဒါပဲကိုကိုနော်မိတ်ဆွေဆိုရင်လည်းမိတ်ဆွေစစ်မှာပဲရထားကိုကိုနဲ့ညီမလေးနဲ့ဒီနေရာမှာနေကြည့်ထားကြကြရနော်အဲ့ဒါကိုကိုမမေ့နဲ့ညီမလေးဘက်ကတော့လုံးဝကတိတည်တယ်ကိုကိုသာအဲ့ဒီမမညီနဲ့ကင်းရှောင်းလေအေးရောညီမလေးကစိတ်ချကိုလုံးဝစိတ်ချဟုတ်လားဟင်းစိတ်ချစိတ်ချနေအခုတည်းကတော့အဲ့ဒီမမညီနောက်ပါပါလားညီမလေးလုံးဝလည်းမအေးပေါ့ကွာငါညီမအခုဥတူချက်ကတော့ကိုပြောပြီးပါပေါ့ကွာဘယ်တော့မှအိမ်တော့ပြုံမလို့မိမပဲယူဘူးကိုကိုနော်ဘယ်လိုဖြစ်နေလဲစိတ်ကြိုလာမတိပါတယ်ကွာညီမလေးစကားမွာသွားလို့မင်းကလည်းဘယ်တော့မှရှိမှာမဟုတ်ဘူးနော်ဟုတ်ပြီလားအဲ့ဆိုလည်းပြီးရောခုမှပဲညီမစိတ်တွေရှင်းသွားတော့တယ်ညီမလေးလည်းအိတ်တော့မယ်ကိုကိုလည်းမနဲ့ကားဆွေးရအောင်မလဲအိတ်တော့ဟိုမိမကြောင့်စိတ်နေတော့ပြီးပါသွားသွားညီမလေးအိတ်နေကျေးဇူးတင်ပါတယ်
ဖြူကိုနဲ့ပတ်သက်ပြီးတော့ဘာဆက်လို့မပြည့်ဘာလို့ပြရမလဲကိုကျင်တဲ့ဘောကိုထည့်ထားချင်ချိုးရတယ်ကွာဘူပေါင်းဆိုလဲတော့ဘောပေါ့ပြည့်တာလည်းမဟုတ်ပြည့်တယ်ကျွန်မပတ်သက်ပြီးတော့ကျူးသားခဲ့တဲ့အချိန်မျိုးတော့ပြည့်ပြည့်စုံစုံဟုတ်ပါ့။အဲ့ဒါတွေကိုကိုကတော်တော်ရှင်းနေပြီ။ကိုဆိုတော့အခုချိန်မှာကိုအခုတော့အိမ်မက်ဆူတင်နေတယ်။ကိုအခုတော့ကိုကြောင့်အောက်ကကိုပါလို့ဒီကြောင့်မဟုတ်ပါဘူးဆိုရင်ရှင်းပြရတော့ကိုကြားနေတဲ့သဘောကိုအတော့ရှင်းကြည့်ရအောင်ဆက်ကြည့်ရအောင်ပြောလိုက်ပါဦးတော့ပါဘူးကဲကိုကဖြူချစ်နေတာဆိုကိုကိတော့ရှင်းလိုက်အခုဖြူပေါ်စိတ်ညစ်နေတယ်အော်ဆေးဆုံးလို့ဟုတ်ကဲ့တို့ရအောင်အေးမေမနဲ့ဖြူလို့အိမ်တော်မပြီးသေးတယ်ပါလေခင်ဗျထားတယ်ဆိုလို့ကဘာမှမပြောဘူးအကျဉ်းကျတော့အဲ့ကိစ္စမျိုးကြီးကချင်းချင်းကြုံလာပါလေဒါတဘာဝတရားကိုကရှိအောင်လေသူ့ကွာသူ့ကိုနဲ့ပတ်သက်ပြီးစီကတ်တယ်လို့လည်းဘူဝမလို့အောင်တရားမလို့အောင်အခုလည်းသူ့နဲ့ပတ်သက်ပြီးအများနဲ့ဒေါသတွေအတွက်စိတ်တူပြဿနာရှာတယ်အဲ့ဒါသူအကြီးတယောက်ဖြစ်ပြီးတော့သူကသူ့နဲ့သူ့ကြောင့်လှုပ်ချင်တာတော့အဲ့ဒါသူကအကြီးတယောက်ဖြစ်ပြီးသူ့ချုပ်ချယ်ထားတယ်ဆိုတော့ရှင်းပြတယ်ကိုအဲ့လိုချင်တော့ဘောကြာသူကလည်းကိုနဲ့ပတ်သက်ပြီးတော့သူကလည်းငြိမ်းစွာမိမနဲ့ပတ်သက်ပြီးတော့တော့ဒီကားတော့ဝါချားပဲအဲ့ဒါကိုကိုကစဉ်းရဲနဲ့ကောင်းနဲ့ထုတ်လိုက်တော့သူကအကြည့်သူ့ကိုစိုးရိမ်လို့ကဲဒီနေ့တော့သူကစဉ်းရဲနေတယ်ဆိုတော့ပြောလိုက်ဒါပေမဲ့ကိုနဲ့နောက်ကတည်းကအတန်းဆိုင်ကိုကြားတယ်လေဆိုတော့ပြောလို့把他会撒贱的把老刘的来嘿跑上来养了跑上来养了撸撸撸的把他会撒贱的把他会撒贱的把老刘的跑上来养了撸撸撸的嘿啊嘿啊走你看这心肠没有了他们劝你了那你哎哇什么啊那位哎哇这话他生气的我特别啊你弟弟哎你你是你一家回开来的哇ဒီပြန်ရင်ဝယ်သွားမှာကိုဖြစ်ပါဈေးဝယ်လည်းမတော့ဘူးမင်းသမီးကအချက်ဝယ်ခိုင်းတာတော်သေးတာပေါ့ကွာအေးကညမအဲ့ဒီပြဆက်ပါဝယ်ခိုင်းနေလို့ငါညစ်နေတာပတ်စံမရှိဘူးဟာဟာမင်းဝယ်မလို့လားဝယ်နေမင်းညမအတွက်ဆိုရင်ငါမှ BCD ဆက်တလုံးဘူးရှိတယ်ငါပေးမယ်တော်စမ်းပါကွာဒီကောင်ပြောတဲ့အကူညီကွာဒီနှာတိုင်းပေါက်တယ်တော်စမ်းပါကွာဖုန်းဆက်လိုက်ရမလားဖုန်းဆက်ရမလားဆက်မှာခဏနေစမ်းပါဟေ့မင်းကမနာကြီးပဲကွာဟေ့မင်းရနဲ့တစ်ချိန်မျိုးတော်မှာငါကူညီမယ်မင်းရနဲ့တော်စမ်းပါကွာဒီအမဲရိုးကဟင်းအိုးမှာအောင်းတာနေဆောင်ပါမင်းအဲ့ဒီဆက်ဝယ်တော့ဘယ်လောက်ပေးရဟုတ်နေကွာအဲ့ဒီတော့3-4000ဆောင်ပဲပေးရတယ်ဘာမျိုးဆောင်တိရုပ်တိရုပ်မကောင်းလိုက်တော့မဝယ်ချင်ပါဘူးကွာငါဝယ်ပဲဝယ်တော့လေကောင်းကောင်းလေးဝယ်ပေးချင်တာကွာအေးစမ်းရှိပါကွာငါညာပိုင်းချိန်ကိုဆွဲလန်တော့ဆက်တလုံးသာတော့တော်သူပြေသွားမှာချိန်ကိုတော့ဆွဲရမှာပေါ့ကွာဟဲ့မင်းညမအတွက်ဆိုရင်ရောက်ငါကညာပိုင်းဝိုင်းပြီးကူပြီးမောင်းမိမယ်ကဲတော်တော့ကကိုသက်ရွယ်လေအာနာဟုတ်ဟေးဟာမင်းကလည်းဖေတော့မှရောက်ပါတော်ခံရမယ်ကောင်မဟုတ်ပဲနဲ့ဟာဟမ်ဟာရောက်ဒါနေပြီဒါနေပြီဒီကောက်ဖောက်တယ်ဒီကောက်ဖောက်တယ်နော်မြားပြီမြားကောင်းစားလိုက်ကြဟေးဟာဟ
မင်းသိအောင်ငါပြောပြမယ်နော်ငါဈေးဦးမပေါက်သေးဘူးငါဈေးဦးမပေါက်သေးဘူးငါ PCD DVD အချက်အချက်ဝယ်ရမယ်ကွာမင်းကအချက်တွေဝယ်ရမှာငါဆက်ပါဝယ်ရမှာနော်ဒီကောမင်းကဈေးဦးပေါက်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 ဟာနေဒီပဲတော့လို့လေဒီနေ့ဈေးနှစ်ဆင့်တောင်တော့အမပစ္စည်းတွေအများကြီးဝယ်ရမှာဒါလေးတော့တော့နောက်စားပြီလေဒီတော့ဘာမှမစားသေးဘူးနေ့လေသာကြာမှာစောစောစားရင်မင်းနဲ့စားနေပေါင်းစားမလားလို့စဉ်းစားတယ်ကျွန်တော်လည်းကျွန်တော်မသားသေးဘူး။ဟုတ်ဆိုရှင်ငင်းကျွေးမယ်လေ။အာနာပြရရောက်ပြီးတော့ပြီ။ဒါမျိုးမပါဘူး။ဒုက္ခအောင်ဒုက္ခအောင်ဟုတ်ဟုတ်ဆက်လိုက်အောင်လားရအောင်။ဟုတ်ဟုတ်ရေစကန်လူဆက်ပါလေဦးဆက်ရေစကန်ဆက်ရအောင်ရေစကန်ဆက်ရအောင်လည်းကနေပုံစံကြီးကုန်းလည်းမရှိဘူး။ကျွန်တော်တို့ပို့စားခဲ့မယ်နော်။အေးပါဘိုင်ဘိုင်ဆန်နေလို့အဲ့လိုမရပါဘူးတမီးရဲ့အဲ့ဆိုရင်တမီးရက်ဖတ်ပေးရမှာဒါမှမဟုတ်နှိပ်ပေးမယ်လေအော်မဲမင်းပြူထူးထူးဆန်းဆန်းပါလားဟမ်ညီအကြောင်းကကောင်းကောင်းသိတယ်နော်ဟမ်ညီအခုလိုကဖတ်ရဖတ်လောက်လာပြီဆိုရင်တခုခုလိုချင်လို့ပဲဖြစ်ရမယ်ဟမ်ကဲဘာလိုချင်မြန်ပြီလဲပြောမဟုတ်ပါဘူးကြီးမီရဲ့ကြီးမီတမီးမေးစရာရှိလို့ကိုကိုကလေတနေ့နေ့ကြာရင်အိမ်အောင်ပြုပြသွားနိုင်တယ်နော်ဘလို့ဘလို့ဘလို့ဟဲ့နေပါဦးนี่โมมวนน่ะตูไอ้หนองปิ๊ดออกมาเลยบอกหลุล่ะไอ้หลุเราไม่ပြောပါဘူးตะมีစဉ်းစားနေอ่ะกูกูอ่ะตะนี่นี่จ่ายเองกูจောက်แต่แม่มาอูတွေ့ပြီးอยู่ว่ะจี้เมเนี่ยตะมีเนี่ยเปลือဖြစ်จังแกอ้าวตะมีတွေ့มินี่โหลอ้าวมะเลมิผิวเยด่าดิเนี่ยတွေ့ปู่มณีซ้ํามาเนี่ยนี่กูอ่ะไอ้หนองปิ๊ดไม่กูไม่พอပါဘူးตูอ่ะตีแล้วตีดับไปเลยเล็งแล้วเล็งมาบาเลยเอ้ตูถ้าไอ้หนองปิ๊ดตั้วมั้ยဆိုရင်จี้เมเนี่ยမီးဖြူတော့ခိုးခိုးရမယ်ဖြစ်သွားမယ်ဆိုတာသူတွဲပြီးပုံမိမှာပါကြီးမေတော့ကလည်းဒီလိုပဲကြီးမေရဲ့အကူလေတမီးရဲ့ဗာကြီးပေါ့သူအိမ်တော်ပြုတ်သွားတော့ကကြီးမေရလေခိုးခိုးရမယ်ဖြစ်ခဲ့ရတယ်တမီးရဲ့အိမ်တော်မရှိကြီးမေမှာပုံနေရမလို့ဒီနေရမလို့ ਨੇ ဘလောက်ဒုက္ခတွေရောက်ခဲ့ရတယ်ဆိုတာမောင်ဝနအသိဆုံးပါကွယ်ကြီးမေပြောတဲ့မှာဆိုကိုအဲ့လိုပဲအိမ်အောင်ကြောင်းပါကြီးမီနဲ့တမီးဒုက္ခတွေရောက်ကြတယ်တကယ်လို့များတမီးအိမ်အောင်ကြောင်းပါရောကြီးမီနဲ့ကိုကိုအဲ့လိုပဲကြောင်းနေပါလားဘာပြောလဲဘာပြောလဲတမီးအိမ်အောင်ကြောင်းပါရင်လို့ကြီးမီနဲ့ကိုကိုအဲ့လိုပဲဖြစ်ကြတယ်ပါလားလို့မိဖြူမိဓာရီတောင်တွေးနေပြီပေါ့လေဟုတ်ပါဘူးကြီးမီကတမီးတွေးကြည့်နေတာမိဓာရီတွေးနေမယ်စိတ်ကူးနေမယ်ဆိုရင်တော့ညီကိုမောင်ဝနနဲ့တိုက်ပြောလိုက်မှာနော်မတရားဘူးလေကြီးမရလေတမက်ဆုံးရည်ပြီးတွေးကြည့်နေတာပါဆိုမတွေးရဘူးမတွေးရဘူးညီအရွယ်ကဓာတ်ရီတွေးရမယ်အရွယ်မဟုတ်ဘူးဟဲ့နိဖြူရဲ့ညီပါလေတနေ့တလေဒီဝိထုစာအုပ်တွေဖတ်စိတ်ကူးတွေရင်းဓာတ်ရီတွေးနေအချိန်ကုန်နေတာနော်သွားညီရွယ်ဓာတ်ရီတွေးစရာမလိုသွားအိုက်တော့သွားညင်းနေနေပြီသွားအိုက်ချင်ချိုးကိစ္စတွေမှာအလေးနဲ့ထားလိုက်လို့ရှာဘူးလို့ဆက်ဟုတ်ဆုံးလိုက်နေ။ညင်ရလေ။အရောင်းရဲ့ကိစ္စနဲ့ပတ်သက်ပြီးလူတွေဖြေလျောင်းဆက်ဆက်နိုင်တယ်လား။ဖြူဖြူနဲ့ကြတော့အခက်ဖြစ်နေတယ်။ဖြူဖြူကြည့်ရလား။ညင်သိလို့လားမမရဘူး။အဲ့လိုလိုလည်းမဟုတ်ပါဘူးညင်ရ။ तू ကအခုသိချစ်တာလေ။ဟိုကျွန်တော်အဲ့လိုမိန်းကလေးနီးပြောတာဆိုတာလေတခါမှမတွေ့ဘူးတော့သူ့စိတ်ထဲသူဝင်တူရတယ်ထင်ပါတယ်။အဲ့ဒါကြောင့်စိတ်ထဲဘာမှမထားဘူး။ရပါတယ်။ကျွန်တော်မော်တော်မနေရောက်ပါဟိုတယောက်တယောက်သိချစ်ကြတာသူကလည်းကျွန်တော်ရမ်းချစ်တယ်ဟိုသူလည်းအိမ်အောင်မပြည့်ဘူးတဲ့ကျွန်တော်လည်းမိမမပြောရဲတယ်မော်တော်မကြားမှာအဲ့လိုပရိကုတ်တည်းနေကြတာအငဲဆိုလည်းအကိုနိုင်ယူချင်တာလည်းပါမှာပေါ့ဒါတော့အိမ်မှာမိဘတွေကလည်းမရှိတော့ဘူးဒီမော်တော်မတယောက်တည်းကြီးတော်ကြီးနဲ့နေတာဆိုတော့သူစိုးကျင်နေစိုးနိုင်ကျင်နိုင်နေတာပေါ့လေကိုမနာလည်းသူတော့တာဝန်ကြီးတာပဲနော်တာဝန်ကြီးတာတော့မပြောနဲ့ကြီးမိတကောင်နွားတထောင်ဆိုတဲ့ကောင်ကြောက်ပွင့်မလားအခုကျွန်တော်ကအကိုနေရောခင်နေရောဆိုတော့လေနွား2000စာလောက်မောနေရအခုလည်းဗားရဲ့ပူဇာပြန်ပြီးကာရာအိုကေဆိုကြည့်လို့တဲ့ VCD ဆက်အဲ့ဒါကျွန်တော်ဝယ်ပေးရအောင်အဲ့တော့ဒီရပိုင်းနဲ့ကျွန်တော်နားဖို့တော့မရဘူးကားပဲဖြီးဆိုရတော့ဒီလိုလုပ်မှလားကိုကငင်းရလေအခုငင်းရစတိုးဆိုင်တော့ကိုအမြဲတမ်းစီးတော့တော့နေရလား
ပြီးလို့ရှင်လည်းကားကင်းလိုက်ပေါ့လေအဲ့တည်းညင်းကကားကိုကျုံရင်ကျုံတယ်လို့ကျုံနဲ့ကမှားစင်နေရတာကိုနအဆင်ပြေတယ်ဆိုလို့ရှင်ညင်းကိုအငြင်းနဲ့လိုက်ပို့ပေးပါလားညင်းတယ်လည်းဆင်ပြေလားပေါ့အဲ့တောင်ကိုယူလိုက်လားအယူနိုင်တာပေါ့ဒါကျွန်တော်လုပ်နေတဲ့လုပ်ပဲဥစားအားလားဆိုကျွန်တော်တော့လည်းအများကြီးဆင်ပြေသွားတာပေါ့ဟိုကျွန်တော်ကားကိုလို့အငြင်းနဲ့ငါးစီးမဲ့ပတ်စင်ညာရှိတော့ကျွန်တော်လည်းသိက္ခာရှိတာပေါ့ဟိုဘဲချင်းဘလို့ကြူရမယ်ဆိုတာကျွန်တော်အတိအကျပြောတာပဲနော်ငင်းကကျေးဇူးတင်ရမှာပါကိုဝနာရဲ့ငင်းကမင်းကလေးတံမဲနဲ့အများနဲ့အလိုမျိုးဈေးသောပဲလိုက်ကားခိတ်လိုက်ပို့လိုက်ကိုဝနာတို့လိုရိုးသားတဲ့လူကငင်းနာမှာရှိလို့ငင်းလည်းဆင်ပြေတာပေါ့ကိုဝနာအဲ့ဒီတော့ကိုရှူလိုချင်တဲ့ပစ္စည်းဆက်ကိုငင်းနဲ့ပေးလိုက်အမောသေးဦးနဲ့တူတယ်ဟုတ်ရပါတယ်ငင်းကစားမျိုးကျွန်တော်ဒီကားကပြေးမှာတော့ကျွန်တော်ကကျွန်တော်ဝယ်ပါမယ်ကိစ္စမရှိပါဘူးရပါတယ်ငင်းမှာနဲ့ကိုဝနာရဲ့ကိုဝနာရဲ့ကျေးဇူးကလည်းငင်းပေါ်မှာရှိတာပဲအခုကကိုဝနာရဲ့အခက်အခဲကိုငင်းကကူညီပြီးဖြေရှင်းပေးတာပဲရှိတယ်ကိုနာငင်းမယ်ဆိုရင်ငင်းရဲ့စိတ်နှောင်ဆော့ကားကလည်းရောက်ပါတယ်ကျေးဇူးတင်လို့ကျွန်တော်ဘာပြောမှန်းတော့မသိတော့ညီဖြုတ်ဒီနေ့တော့ကိုတို့အရင်မင်္ဂလာရှိတဲ့နေ့ပဲဖြစ်ရဲ့ဘာဖြစ်လို့လဲဆိုတော့ชูเนี่ยปิ๊บๆบัวปิ้งเนี่ยปิ้งนี่กูคู่มาไม่ได้หรอกปิ้งไม่ได้หรอกนะปิ้งหรอกบ่ชูปิ้งหรอกมาชูไอ้นักคันลีนี่ดิบ่ชูใส่แท้มาปิ้งกูเห็นเลยอ่ะชูปิ้งมาตาเต็มตาเลยสมมุติได้ยอดไว้เนี่ยบ่ผิดหรอกไอ้ยอดเนี่ยไม่ถูกหรอกกูชูชื่อเนี่ยชูหรอกกูแล้วပဲ VCD ဆက်လို့ကျနေလို့ကိုစားတယ်။မင်းကဝယ်ပေးရဲ့လေ။ဖြူရယ်။ VCD ဆက်လို့တော့ကိုလည်းဝယ်ပေးနေမှာ။ဖြူလို့ကျနေဆို VCD ဆက်မှာမို့ DVD ဆက်ဆိုလည်းဝယ်ပေးလိုက်။ Project လို့လည်းကိုကဝယ်ပေးဦးမှာ။ဖြူလို့ကျနေ။ဒါမှမဟုတ်ဒီလာပါ။ဖြူအဲ့လိုတော့မပြောပါနဲ့။ဘာဖြစ်လို့မရိုးသားမှာလဲ။ကိုရင်ပတ်ထဲကရိုးသားစွာဖြူကိုချစ်တဲ့စိတ်တစ်ခုနဲ့ဖြူလိုအပ်တဲ့အရာမှလည်းမပြောဘူးဖြည့်ဆည်းပေးတယ်ကို။ก็ขนาดนั้นผู้กู้ฉิดเลยสิฉิดตัวไอ้ไอ้ออกเย็นๆวนวนไล่ใส่ผู้อกูอ่ะผู้ด้วยทีตะเล็ดผิดกูอ่ะผู้ด้วยก้องเงินตะคูผิดเสียอ่ะทีตะเล็ดไอ้ไอ้โมอ่ะเฉยไม่ย้วยย้วยตัวเลยก้องเงินไอ้ไอ้ก็เบร้อมาย้วยไปตัวอเมียนะสิผู้สุดแล้วกองมาเลยผู้ด้วยโก้ဆိုရဲကောင်းကင်ညာအမြဲထောက်ရအောင်ជីမေမေဟေးဘာလို့ជីမေကိုတမီမေးစရာရှိကိုမေးလေជីမေအမှန်တိုင်းဖြေရမှာနော်ဟေးမေးပါမေးပါဖြေပါမယ်တော်ဖြေပါမယ်ជីမေငငယ်တော့ဟိုရေးစားထားဘူးလားယဒီကမလေးဘာလို့ရှောင်းမင်းနေမှာလဲမသိဘူး။နားရှက်စရာကောင်းအောင်တာ။ဟော။တက်ကြီးစကားတက်ငယ်ကြားတဲ့ជីမီရဲ့။အေးဟုတ်တယ်လေ။အင်းလေအဲ့ကြောင့်ပြောရပေါ့။ជីမီတိထားတက်ထားတယ်။တမီကိုဘဝသူရရအောင်သင်ပေးပေါ့။ဟိုပြောစမ်းမှာជីမီရေးစားထားဘူးလားလို့။ဟေး။တက်ကြီးစကားတက်ငယ်ကြားဆိုတာလေ။ငါရေးစားထားဘူးလားနော်။ဘာဆိုင်လို့လို့။ဟောជីမီကလည်းတမီကជីမီရေးစားထားဘူးလားမထားဘူးလားပဲသိချင်တာ။ပြောပါជីမီအမှန်တိုင်းပြော။မထားဘူးပါဦး။ဒါပေမဲ့ကျုပ်ကလာပြောတယ်လို့ရှိတာပေါ့ဒါပေမဲ့ကျုပ်ကမထားပါဘူးဟာဆိုရင်ជីမီလာပြောတယ်လို့ရှိတာပေါ့ရှိတာပေါ့အေးကျုပ်ကငငယ်တုန်းကချောတာပဲအဲ့လိုမျိုးသူတို့ជីမီဗီဇာစကားလာပြောတာလေသူတို့ဘာစကားတွေပြောတာလဲဦးအေးရှုံရှုံပဝေးနေတာပါပဲသူတို့အထင်ကြီးအောင်အားကိုးကြင်လောက်အောင်ပြောတာပလီပလာစကားတွေပေါ့ဒီပလီပလာဆိုဘာပြောရလဲជីမီပလီပလာဆိုတာလေယောက်ျားတယောက်ကမိကလေးတယောက်ကိုယုံကြည်အောင်အားကိုးခြင်းလောက်အောင်ညာစင်ပြီးပြောတာပေါ့ဤယောက်ျားဆိုတာရှာအယုမရှိတိုင်းသူတို့မိကလေးတယောက်ကိုအမြဲတမ်းပလီပလာပြောတတ်တယ်လေအဲ့ဒါကိုကြီးနေလဲတူးရည်ပြီးတော့မထားတော့ပါဘူးဤ
อะไรสูรุ่งยังจ้าตัวตัวมีเนี่ยปลีบลาเปียวตัวตัวปอนน้องจิมมี่ติดใจจ้าปอตัวมีเอ๋ติดใจจ้าปอจิมมี่หูดำมาดิอุ้มมาดานี่เนี่ยลาเดชอเดลูกโยดีเดตัวมีเอ๋นาวิโอลีตูรู้เช็ดดีอาร์เดียวที่กันยังมีมีเอ๋อันยี่เดลูกใครมีเอ๋อปิ้นซีลูกเป็นใครกันเดตัวเช็ดดีอาร์อายุเอ๋อเล็ดดีลูกเป็นมีเอ๋อตัวมีเอ๋อโอ้ อันนี้ส่วนจิมมี่จ้าจิมมี่โอ้เป็นลิบลาดีเปียวปีจานเนี่ยติ้งมาจับบ้างอยู่ว่าที่กันก็น้องไก่มาดีเนี่ยไล่เบี้ยบาลเลยไอ้เราตู้ยาเป็นลิบลาสการียาบุปผาตุลูกพ่อกงนอร์ดาบอกจิมมี่เลยอะไรตู้ยาจับบ้างอยู่พูดออกมาท้ารบเอาตัวมีจิมมี่เลยแต่มีนาทีกูแทบไม่ยอมพามีอะไรตัวมีตู้ยาเอชด้าเลย ก้าวหนึ่งเราดีเจ้ส่วนย้อนว่ามันตู้ดูบาเปียวเปียวไม่ยุ่งนะเว้ยก้าวหนึ่งแต่มีเข้าเด่นเนาะอะไรส่วนแต่มีแล้วตู้เปียวอะไรยุ่งลูกยันตู้เปียวอะไรตัวเฮ้ตู้มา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 ม
မှာဒီဖုန်းမဲဆိုတယ်မိမဖုန်းရှိလို့လားလာပြီပြမကြည့်ဟိုမှာပြကိုမမင်းရတဲ့အလကားကနေစာဆောင်မဲဖတ်နေရပဲမျက်စိလေးပဲနည်းနည်းပေါ့အစာလေးပဲကြွေးအပြင်ထွက်ပြီးကြွေးလားမင်းကမျက်စိစာကြွေးနေရမှာမဟုတ်ပဲနှာခေါင်းစာကြွေးနေကြတာကိုကွာဘာကြွေးကြွေးကွာမင်းကဟောဟဲ့ကဒီဘောင်ဘယ်ကြည့်မလဲကွာဒီကောင်ဂရိတွေပေးထားတယ်ကွာသူ့ထဲမှာလည်းသူ့ထဲမှာလည်းဂရိတွေပေးထားတာဘယ်ကြည့်မလဲအာဒီဒီမိုက်မလို့ပါဘူးသူ့မမမသိဘူးမင်းကွာကဲပါကွာဟဲ့ကမင်းတို့ကမင်းတို့ကြောင်စားရှိရကြောင်ငါ့ကိုလာမပုတ်ခန့်နဲ့နော်ဟာဒီကောင်တဘောမပေါက်သေးဘူးဟဲ့မင်းညမကွဲမှာမင်းဂရိတွေထောင်းမင်းညမမင်းတမျိုးစောင့်ကြည့်နိုင်လို့လားเออดิโอเคโอเคกว่ามาเออโอเคหยอกหยอกเพ่ๆๆโกอีเดเพ่โซดโลงบ่กว่าเมยอ่ะเลยไอ้ไอ้โกไอ้กูเปลี่ยนจောက်ตาให้หยอกนี่เนาะหยอกเนี่ยอุ๊ยนี่ตะบ้อมาป่าวงาเปาะป่ะเนี่ยกูอ่ะมาเมญมาตะคู่เพียงบ่รู้ลงงาราซูโดดิพี่ซินซาดิอีบ่าละเมนูอ่ะงาญามาอถิ่นเตยได้บ่ล่ะฮล่ะอ๋อมีอ่ะกว่าอถิ่นเตยได้บ่ป่าวผิดไหนดิสิดาเลียวเปาะป่ะล่ะเปาะป่ะล่ะบ่าผิดไหนจริงมาบ่สิงาโดมาหนมาตะหยอกตะหยอกกะดิลุ้ลล้วยเลยไม่ไปอูเอไปได้พี่ตากะดิเลยล้วยเลยไม่ผัดปูว่ะเนาะมาล่ะบ่รู้ลงบ่รู้ลงเลยลงเลยเมโกบัวณีวินเจยောက်นี่บินี่บ่รู้วินมั้ยแลซินซาบ่ฮู้มาดิหยอกท้วยบินี่นี่บ่รู้วินมั้ยงาตีดาบ่ญาติท้องณีวินมาบ่บ่าใส่เด้อบ่าสุดโตเลยกูญมาเนี่ยเมเนี่ยบ่ตันมูเด้อเมณีวินเจยောက်นี่บิเด้งาพ้องๆเสร็จไล่มาเนาะเบเบ้เสร็จมาเต็มมิ้นสิโอ้เฮ้มาเสร็จเฮ้มาเสร็จทําไมบ่าๆๆบ่ายเด้อไปเด้อมาเด้อโอ้ถ้าจังโอ้กว่าแกญีดินี่ไปตั้วมั้ยซินเด้อมั้ยดินี่กวยเลาะตั้วถั่วมาต้อมเลยเฮ้ยฉันเอาก้าดิเลยก้าวมาเนาะเออก้าหมดแล้วดิโหฉันเอาก้าดิจะตัดมาดิตูก้าตะก้าดิตัดมาเนาะก้าไม่ตัดหรอกมึงดูไม่ตัดหรอกไม่สีอ่ะเข้าใจมั้ยเนาะตายอ่ะพอแล้วเนาะเนาะจับมือกันเลยวินเจมาหยิชูไล่ก็ต่อยไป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 ยิงได้แต่อีเลยตอกแล้วยิงได้อีวะဒီဟာကြီးကကောင်းမအောင်လားမလွယ်ဘူးဒါဒီလူကဘူကားပူနေလေမဲတဲ့နယ်မှာမဲကိုနိုင်ရဲ့တဘာဝပဲတိခံမှာဘာလို့လူကားနေရတာပါဗျာဟောနေကျွန်တော်ပြောစရာရှိရဲ့ဆိုပါများကြောမယ်လို့တော့လဲနေစိတ်ကူထားတာပဲဒါမဲ့တကယ်ပြောရတော့မယ်ဆိုတော့နေဘယ်ကနေဘလို့စပြောမှမသိဖြစ်နေရပါတယ်နေပြောပါကျွန်တော်အားမနာပါနဲ့ဘာလဲကျွန်တော်ကားကိုဆက်ပြီးမသုံးကျင်တော့လို့လားမဟုတ်ပါဘူးအခုငင်းပြောမယ်ဆိုတဲ့စကားငင်းလို့နှစ်ယောက်ကိစ္စမဟုတ်ပါဘူးအဲ့ဒါဘာသူကိစ္စလဲပြောပါဦးညီကိုဝနာကိုဝနာညီမလေးဖြစ်ကိုသိချက်တာပဲနော်ချက်တာပေါ့ဘာဖြစ်လို့လဲဖြစ်ကိုကိုဝနာချက်တယ်လို့ငင်းလည်းချက်ပါတယ်ဖြစ်ရဲ့ဘဝလှပတာကိုကိုဝနာလိုပဲငင်းလည်းမြင်ကြပါတယ်ကိုကြမှာငင်းလို့နှစ်ယောက်သူစွရင်ကြတာပေါ့နော်ဟေးညီမလေးဘာဖြစ်လို့လဲဟုတ်ညီမလေးနဲ့ပတ်သက်ပြီးညီမလေးကြားလာလို့စိတ်ရထားမှာကိုမနာရဲ့ဒီလိုရမှာဒါမျိုးဆိုရလဲဖြစ်သက်ပါတယ်ဘလို့ဟုတ်ပေါ်နေကိုအားမနာပါနဲ့ပို့နေပြောပါညီမလေးဘာဖြစ်လို့လဲ
တနေ့တော့ငင်းဖြူကောင်းလေးတယောက်နဲ့ပြန်มาတွေ့ခဲ့ရတယ်ဘာလို့တနေ့ချင်းနဲ့ဖြစ်ဆက်ဖြစ်มาပါဘာမှတွေ့ခဲ့တာလဲငင်းအဲ့ဒီကောင်ကဘယ်လိုပုံစံမျိုးလဲတိတ်လည်းမစိုးရင်မနေကိုနိုင်ရဲ့ကောင်းအေးအေးထားပြီးတော့ဖြူတွေအကောင်းဆုံးစဉ်းစားကြတာပေါ့ကောင်းလေးရဲ့ပုံစံကတော့ခေလုံရဲ့ပုံစံပဲပစ္စာလည်းချမ်းသာပုံရတယ်ตาแค่นี้เนี่ยสบายแล้วก็ถามไปแกไม่อยู่ยังยิ้มออกมั้ยล่ะยิ้มน่ะกูๆอ่ะญีมาลียี้ซ้ามองญีมาลีไม่สวยญีมาดิโนนี่ไม่สวยไม่สวยสงงาไม่ดีอยู่ญาติมั่นนี่ล่ะฮะအဲ့ဒါရီးသားအမှုစားလေငါသိတယ်ကြာရင်လာတော့မှကြာဒီတဲ့ပိုဆိုးဆိုးဆိုးလာတော့မှမရှိဘူးနေလူတွေကြောင့်ဘာမှနေမသိသေးဘူးဒီလိုကောင်မျိုးတွေဆိုသွားတော့လာတော့ပေါ်ကြော့စတိုင်မမိုက်ကိုမယ်စားမယ်ပြောတော့လေလုံးအောင်မိုးပေါ်မှာဘာမှအနာကရေရာရှိတဲ့ကောင်တွေမဟုတ်ဘူးမိဘပစံထိုင်ဖြုံးနေတဲ့ကောင်အလကားကောင်တွေနေအဲ့လိုကောင်မျိုးနဲ့ချက်ချက်ဒုက္ခရောက်မယ်နေဒုက္ခရောက်မယ်နေပါဦးကိုကိုကအဲ့ဒါတွေဘယ်ကသိလာလဲဘာသူပြောရလဲဘာသူပြောတာမပြောတာအရင်မကြည့်ဘူးအဲ့ဒါအဓိကမကြောက်အခုပြောတဲ့နေ့ကိစ္စအဓိကကြညီမလေးအတွက်ကတော့ဘာသူပြောလဲဆိုအဓိကကြတယ်ကိုကိုအဲ့ဒီစကားညီမလေးနဲ့ကိုကိုကိုသူ့ခွဲတာပဲနေမဟုတ်တာရမ်းမပြောနဲ့အေးဘာသူပြောလဲနေအဲ့လောက်တော့သိချင်ငါပြောပြလို့ရတယ်တခြားလူမဟုတ်ဘူးနေကို VCD set တွေဝယ်ပေးတဲ့နေကိုညီမလေးတယောက်လိုစေစားထားတဲ့ငိမ့်ပြောတာပဲသူမဟုတ်တာမပြောဆိုငါယုံတယ်အော်သူညီမလေးကို VCD ဝယ်ပေးရမယ်သူကညီမလေးပေါ်မှာစေနာရီထားနေကိုကိုမျက်နှာကြောင်အခုလဲညီမလေးပေါ်မှာစေနာရီရေစီးကန့်ပြူလိုက်ပြီးတော့အချွန်နဲ့မလိုက်တာမဟုတ်လားကိုကိုညီမမေးပြူသူများစေနာနဲ့ပြောနေတာနေစေနာမစော်ကားနဲ့အခုငါပြောနေညင်းကိစ္စကိုပြောနေတာသူကိစ္စကိုပြောနေတာမဟုတ်ဘူးညီမမေးပြူငါဘောမှာအဖေမရှိဘူးအမေမရှိဘူးငါဘောမှာနေမဲရှိတယ်ဒီလိုမိသားစုတစ်ခုလုံးကိုတောင်းဝန်ယူနေရတဲ့ယောက်ျားတွေမှာသူယူရတဲ့တာဝန်ကကြီးတော့သူအတ္တလည်းကြီးတယ်။နင်သိရလား။အဲ့ဒီအတ္တဆိုစေတနာတွေပဲ။နင်အဲ့အရာတွေကိုမြင်အောင်ကြည့်။နင်မဟုတ်တာလို့မစဉ်းစားနဲ့။ကိုကိုညီမလေးကိုချက်ပြောနေရမယ်။ပတ်ဝန်းကျင်ကျညီမလေးကပဲတခုခုတော့တယ်လို့ထင်နေဦးမယ်။ညီမလေးလည်းဘာမှမလုပ်ရပဲ။အေးမလုပ်ရသေးဘူးဆိုရင်နင်ဘာမှလည်းလုပ်ဖို့မကြိုးစားနဲ့။နောက်တော့ဒီလိုသတင်းမျိုးကြနင်ကငါအတ္တပဲကြားလာမရှိဘူး။ကြောက်တွန်းလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးပြောစရာရှိလို့လာခဲ့တာ။ဟုတ်တယ်လို့ညီမလေး။ဘုမအဲ့လိုတဘောမျိုးနဲ့ပြောလိုက်တာမဟုတ်ဘူးနော်။အဲ့တဘောမျိုးမဟုတ်ဘူး။အဲ့တဘောမျိုးတက်ရောက်တာပဲ။ဒီစကားကျမနဲ့ကိုကိုကြမှာပြဿနာတက်တက်မဲ့တက်အောင်လုပ်တာ။ဟုတ်တယ်လို့နော်ဖြူ။ဖြူမားနေပြီ။ရှင်ညင်းမမစူးစမ်းပါနဲ့။အိမ်တော့မပြုတ်တော့ပါဘူး။ကတိပေးထားတဲ့ကိုကိုခွဲထုတ်ကိုစူးစမ်းချင်တာနဲ့။ကျမကိုဆွဆွဲပြီးတက်တက်မဲ့ကြောက်တွန်းနေရမှာလား။မဟုတ်သေးဘူးနော်ဖြူ။မမစေရနာနဲ့စေရနာဘာစေနာလဲဘာစေနာလဲကျမနဲ့ကကုတ်ရင်တိုက်ပေးတာရှေ့ရတက်ကြီးကျင်မြင်တဲ့တစေနာလားမဟုတ်ဘူးနော်ဖြူမမအဲ့လိုရည်ရွယ်ပြီးပြောခဲ့တာမဟုတ်ဘူးမမဖြူတကယ်ညီမလေးအရင်တယောက်လို့ချက်လို့စိုးရိမ်လို့မမပြောခဲ့မိတာမလို့ပါဘူးကျမကိုစိုးရိမ်မှုကိုကိုတယောက်လို့ရှိရင်ကိုကိုမျက်နှာလုံးမျက်နှာကြောင်လောက်ချက်တာနဲ့ဘာမှကျမကိုလိုက်ပြီးစိုးရိမ်နေတာအကြောင်းမရှိဘူးဒီမှာရှင်သိထားပါကျမနဲ့ကိုကိုရတယ်။ရှင်လုံးဝပြပါစရာအကြောင်းမရှိဘူး။ဖြူ။မမ
ไอ้มันน้องผิดเลยมะม่าไม่ให้กูเยอะนะกูเลี้ยงสายไม่ให้กูเยอะบอกสารนะชาวจ้าเตียวเยอะเอ็ดชิกูยาวไอ้มันเตียวเยอะเอ็งเลยไม่มันเตียวเยอะตั้งโบ้ส่งพี่ยาเลยทีหรอไม่แม่เดียวต่อเจ้ามาฉันสกัดเลยเจ้ามาลงว่าทีไม่จริงฉันเจ้ามาเอากูเจ็บปีชินเลยสุรา จะมาเอาไปเลยสอกันล้นนี่มามาไม่เอาหนีมาเลยเช่นเดียวเลยทบทานหนีมาเลยเช่นเดียวเลยเชื่อหรอกคุณรู้เส้นไหนท่านี่ล่ะก้ามเลยจะมาเอาเสียยาที่เดียวสีแม่ขั้นเดียวจริงจริงจะมาเอาเสียจะมาใส่มาเสียจะมาเอาไล่ไปมาปัตตาบาลเลยจะมาไม่ใจกูเชื่อ ดูแลหลานเด็กเขาคนมาปีเนี่ยเส้นไหนมาท่าลุซอทเหรอน้องจะบอกหรือฉันน้องไม่จับอ่ะน้าจ๋าจะมาปะจะมาอัดตีน้องจ๋าตัวเกล้า จะมาเส้นกาวมาต้องเต็มนะเส้นแรกเขมยิ้มนิ่งเต็มแล้วจะมาตีแล้วน่าจะตัวเลยบ้าไปเลยนะจิโร่กะบ้าไม่เอามาลงมือเลยถ้ามึงจิโร่กะต้องมาถ้าพาสิ่งดีๆเชียวจะมาเส้นกาวมาต้องเนาะอะคู่ตัวเดียวเราไม่พอกูเนาะจะมาเส้นกาวเบลล์มาต้องเนาะเชื่อจะมาเบลล์ให้เสียงตัวเลยเส้นยามเบลล์ยามรู้ว่าขนาดนี้ ฉันน่าเลี้ยงจะมาเปรียบยามาปะจ้าจะมาเนี่ยต้องอยู่ในตัวนี้ตั้งเงี้ยจ้ะกูเนี่ยจะมาคุยตัวเก่าไว้ตรงหน่อไหมเหตุเงี้ยฉันสัวพามาเลยอ่านหนังสือเลยฉันเก่าจะมาไม่ตรงหน่อกูสัวแล้วเชื่อจะมาจูบมาเปรียบแค่ไม่เอาคุยหรอกมาโอ้ยเดี๋ยวนี้โอ้ยจริงๆเก่ามาตรงหน่อกิจการเชื่อไอ้ป้าเจ้าดีรู้ดีจะตัวอะไรสัวจะรอที่มา ก็เนี่ยไม่อยู่ฮะ นี่เราอย่างนี้สวดหรอกเช่นเอาพามาจีเนี่ยกูบาปเช่เลยว่างานก็งานไม่ใช่หรอกก็หนาบ่ตัวมิชูมิลุมิชูหรอกเช่นว่าหรอกพามาเช่เลยนี่เราเช่นยังสาวเลยตัวมิอาเกย์ใจเลยวันมาปานเนี่ยเลยเอ้าเนี่ยวันมาเราเชื่อกูนะเนี่ยน่าจะเชื่อประตูเนี่ยน่าเลยงานเราวันวันที่ใกล้เนี่ยน่าเลยอะไรเนี่ยตีอะไรล่ะเออกูก็รู้อยากสวยเปล่าเนี่ยตัวมิชูยังเขียนว่ากูก็บลูการสวยเกล้ากูตัวมิชูหรอ กูก็กางหาสิ่งไม่รู้เลยยังกูต้องอยู่ลงมาไม่ใช่หรอกล่ะนี่สกาวลูโดนอะไรมาเบียดกันเนี่ยไม่ผิวหัวเนี่ยนี่มาเลยเหรอที่เกิดเสียหน้าท่าล่ะงานรูปบ่อน้าเลยปีไหนเนี่ยไม่สวยกันเดียวนี่แหละนี่รูปบอกว่าตั้งไม่ใช่หน่าเว้ยนี่มาลีจ้าเราไม่ใช่เนี่ยนี่มาลีรูปบอกว่าเรื่องเสียงลูลูเกิดจริงจริงลูลูเนี่ยเวลาละจ้าเราไม่ใช่หรอกล่ะไอ้ที่มึงมาไม่มาเลยว่ากูกลัวเสียหน้าท่าตัวลูลูเนี่ยกูก็ต้องฉันเนี่ยกูก็กางห
Cô có ai mấy mà nè bắt tập bị ở lao thì sát sát thì mà khám chuyện nào. Cô có ai mấy mà chạy nè luôn à? Mi Biu, nè biếu như sáng này trốn nào vậy nó? Nè xin nè này mình ngồi là biếu nè. Nhưng mà lấy xin nè này nào không cô cô? Cô cô ta cô cô xin nè này mình tụi nhá biết là sao rồi nè? Sai. Nhưng mà lấy biếu nào cô cô mới chạy phú rồi nè. Nào nhưng mà lấy biết đâu mà mình biếu rồi. Cô cô à cô cô xong phe chân nào xong phe. Nhưng mà lấy thoát cái mấy rồi nè sai. Cô cô xin chân này bị quá mà. Mi Biu, nè sáng này trốn nào mình sao biếu nè? Ngắt đầu rồi đó. Nè bỏ mà đi, tất cả lũ ngà xây ra nào thà cái này. Bây giờ mà nè bỏ mà ngà xây mà quá khép bù. Ê giờ ngà tự nhiên thì mất thà. Chị là gì à bố? Bố tui à kết đi đi đấy, bố tui à tất sáng xì đấy xù ra.
你妈的地不挖人吗？对的话，老婆我替你妈的上进。没有，你妈的小表娘嘞，打你妈去！俺那个票哥没得要过，没嘛得要着，不得老起来是嘛？俺老朋友包，不要紧，俺老包过了，哎，没嘛的多的，哪哪的多的，不得不去的，俺都工地了，你搞的。好的，慢的，票那里看啥嘛呗？哎，哥嘞，票那里看啥了嘛？表妹属于生产他的事，票包贵的说嘞，没毛。哥啊，票吃的说嘞，没毛。阿龙啊，多呢多，慢的一百片的。他们哎，慢的哦，票哥啊，阿大的朋友面哦，没记得开。阿哥，都个人带来一桌嘞，都个人来看啥哦？都没看啥来着？包裹一出来，高呢？哎呀嘞！哥哥，俺老弟包裹哈，就这看他们的眼光，就为了俺里边这看他们傲骨，就为让我嘞。别在那瞎了不？你别在那瞎不喽？可别在那瞎，就和把别在那我们修嘞。没有包一两票嘞，没地两两把老着嘞。没有俺家妈呢，没八大不，本来挣的地白养嘞呀。可别二六几把了，别。但哪里就拿了票了？对呀，没包一两票嘛嘞，喏。没老高没掏，俺包皮大呀。没老高刚毛啥嘞，喏。没老高没俺家妈龙啊八大没看嘞，拿来了。够了。看阿哥钓的，你妈我睡不着，在那桑拿玩，对吧？
Tapi tabawa dia tu asyik dia, no. Ya, tangau lah him ni. Tabawa dia ni mana mau buka? Sanjian tu ni tabawa dia tu sanjian mah. Eh, melo kau mula ni pada lain, bawi sanjian mah, tamian, bayian mah, mana lela? Kenal, kenal. Kau mana? Kamia jauh, kamia jauh mah, lemah, nyai suai mula tu mula terah. Kamia jauh mah, lemah jauh, cukup negu mah. Apa?我那十八号的阿姨打死了，背背他，对面的话就是了，是吧？他不是阿婆，妈的，你俺们那边闹白道吗？妈蛋的，没个人敢惹他。姑娘，你要去有功夫了，带你看看。 你妈，他妈带起路，咱国家可能干的奥塔，不都嘛拉不回路没呀？不都嘛拉不回？下面都那弄的，当初都落落的爆出了，哎呀，他妈他娘太难笑了！呀，美国人赚多少了？ 这么新搞么都弄，啊，裤都不要了，这么新搞么都弄，袖这么背来，身也得了，身垫没线。
ฉันเนี่ยจะมาเนี่ยปัตตาสิอาป้าเจ้ามันไม่ใช่หรอกจะตีแกละอาลงเลยฉันตีไปแล้วพี่เพี้ยมาเพราะฉันจะอาลงก็ตีพี่ว่ะอาจารย์นี่ก็เจ้ามันอย่างนี้กูทำก็เลยสบายแล้วนี่น่าท้อไม่รู้ว่ากูเป็นไหนพี่แกละอาลงเลยพี่ตัวอะไรอะคู่เฉยจะมาโซกาอะไรพี่เราเจ้ามันไหนพามาจะมาจ้าเจนเอาแกฉันจะมาหรอ มวยเลยอยู่อันนี้เฉยเลยไม่ใช่หรอกเดี๋ยวนี้กูเปลี่ยนใจนะเลยเปลี่ยนไม่ใช่ตัวมันเปลี่ยนเชื่อจะมาเปลี่ยนนะเชื่อน้ำเลยอุล่ะน้ำเลยอ่ะคุณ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 น้ำเลยอ่
你那么细腻啊？过来就交给我皮。谁有这么电脑了表呢？喏，先电脑。你。这有多简单？现在去啊，就在那里工作嘛，就那里，工作那边，过着那些他妈传统的，也不行，过偏方了。呀，妈给的妈对，给我找妈妈的爷爷。当然是俺们老阿哥的奶，您果然是妈给的。妈妈吧，我您妈妈吧，姑妈了吧？咱那姑要加把你，姑妈给的妈对，给我找我爷爷吧的爷爷。姑问那爷爷有吗？但没跟着妈你没有。现在还没欠你的苦的。你把我没有练啊。爷爷。可是你要给我妈的苦就能来没别的。可你要的给吃给他吧。可是你要你那个给吃给他吧爷爷。可得吃的爷爷。姑娘的兄弟啊，这个人哪会骗？可别让他们留你，可以吗？姑娘，你别把我们吃掉去，你哪来玩？
แต่แม่อคุกิสามาพี่ๆเวนาเลยมึงบ่ปูพี่อเยจีตัวดูญิงบ่มาอถิ่นล้วเนี่ยแหละกิสาตะคุญิงอ่ะยอมโจซาตัวเลยไอ้หลุเทมิญิงบ่มาตุนาจีนี่มาญิงสู้ใหญ่ซုံးแม่กูเวนาไอ้ ก็ยังใส่หมดเนี่ยมาเลี้ยงน้าเลี้ยงจูดามเนี่ยเดี๋ยวงูเนี่ยเนาะเนี่ยมาเลี้ยงเนี่ยตุ่ยไปก็รู้ดีนี่ไปเตะยาอยู่มาเล็ดทัดจามเนาะไม่รู้เมย์เนี่ยเนี่ยก็เชื่ออะไรช่วงนี้เสียรู้ที่รู้แล้วกูว่าน้า ตมีตมีจิมีรอนี่รู้ไม่อยากรู้ตมีเอ๋อะย่าใส่ปูนี่ดิตมีกูญ่าตรงอ่ะตะญ่าลงแล้วเปียมะล่ะกูตะคู่กูญ่าขึ้นนี่ล่ะไม่ดิยักกว่าลูกจี้ดิตัวอาจารย์จ้าท่านให้ก้าวแม่จริงนี่ไม่บ้างจิมีเอ๋ตมีอ่ะใส่ปูอ่ะเว้ยจิมีหลอกน่ะตะหลอกบ่าเปียมาไม่ติหรอกนี่กูก็นานๆโทรไปแล้วฮะซ้อมบาดีเอ๋จิมีเอ๋ตะแกนโกโกตะคู่คู่เป็ดเด้ซุนเนี่ยอะคู่ล่ะสู่อาจารย์จ้าไปนี่ป้อคณะลงนี่บ่าเอ
ยาวกว่าลูกจีတွေตั้วจ้องจ้าทายก้าวมั้ยบ่เป็นรู้เลยสรุปเยอุ่นนี่โหลจริงเลยย่าดาบ่ตะเมียเฮาเดมุล่ะเนาะเนาะตะเมีย วะน่ะวะน่ะเปลี่ยนล่ะล่ะไม่รู้ตะมี้บ่วะน่ะเปลี่ยนล่ะพี่ชินเนี่ยเห็นวะน่ะวะน่ะจิเมียกูก็กลับหมดเอ๊ะจิเมียขนาดไหนถ่ายซะเอานะตะมี้ตะเซ็นทุเรบ่าลงหนูเลยดูมาฮับชิบิวฮับเนี่ยเจ็บไปซ้อนหนูเลยอ่าทุกข์ป่ะเว้ยกูเตี่ยวกว่าเปี้ยมล่ะเตวกูเตี่ยวกว่าไล่ซ้อนเปียมมิมึงนี่ก็ไปลงลงอ่ะมะเลยทุกข์ป่ะเว้ยเฮ้ยเนี่ยบ่าลงดีจิไล่ล่ะกูโกด้วยมานะทุกข์ป่ะเว้ยกูพี
Kau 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 เจตนาตัวผิดศีลนี่ครับผู้ใหญ่สู้ช่วยน่ะกูละติงเงินเองก็ซัดตัวมันน่ะโมเลยเราซ้อๆถ่าไปแล้วเปลี่ยนแล้วเลยไอ้เอเชียไปเปลี่ยนไปเปลี่ยนกูเปลี่ยนลาไปเฉยทีไอ้เฉยชื่อมาผู้กูก็ขาชื่อนี่เลยเฮ้ยกูเปลี่ยนเนี่ยอ่ะแล้วอ่ะตีจ๋าเลยเนาะชุนาเมียวนาก็ผู้ไปตูญะเปลี่ยนไม่ลาอู้สอตีโดผู้เสิบปูนี่บาเว้ยสุบิกูอ่ะลาไปถ่าไป不要让我用，但没有够干好办。好的，还是够够干。没有了，颜色的不够了。
တက်ခရီးတီးပါတယ်ဆိုရင်မင်းကူကဒီမှာလာပြီးအနာယူကိုမလာဘူးไอ้กูเลยอ่ะแล้วสัตว์ตัดก็กลัวดียောက်นี่ล่ะอะหนูไม่ไปไล่ไม่ช้ากูลุกขึ้นน่ะลุกนี่มาเลยลุกขึ้นน่ะลุกอะไอ้กูบ่มาลาเปียวเนี่ยแกยังๆมองเนาะกูเปียวมองอ่ะแกก็มาเอาลุกกูเปียวมองไม่ติดหมอกขึ้นในเนี่ยมองนี่มาเลยเบ้ซ้อมหนูเลยโอเคนี่มาเลย我来塞你的小木轮了，给我给我拿好，妈的，妈的，给我给我拿好，妈的，妈的，汉奸，妈的要给我去买了，你先讲吧。那是你买的。မြောက်လေးဖြူခုအချိန်နေအားလုံးဖြူတေချာတိဝါရီပဲဒီကတခုဆုံးဖြတ်မှာကိုကဘာဆက်လို့အောင်လဲဆိုတော့စဉ်းစားလို့ရမှာလေဘာလို့စဉ်းစားတတ်တော့ခုဖြစ်စိတ်ကမကောက်ဘူးလားကြီးမတည်ဘူးဘာဖြစ်ရအောင်ဖြူသိရတာဟောဆင်းရဲဆိုလေဒီလိုအချိန်မျိုးကညီမလေးကဘာလို့ရောက်နေလဲဘာလို့ဖြစ်ကုန်လဲဘွာကိုဝင်တာတောင်းနေနဲ့အရှင်ရှော့မောင်းမှာကိုဝင်တာရယ်နော်ဒီဘာမှမသိဘူးကြီးဒီမလေးစိတ်ကိုကိုကောင်းသိတယ်သူကိုအထင်လွဲသွားတာသူထင်ရတယ်ရှော့လောက်ကုန်လဲအမိတိုင်းမှာဖြစ်ဟုတ်ပါရဲ့အခုလောလောဆယ်တော့ကောင်းနေနဲ့အရှင်ရှော့မောင်းမှာကိုဝင်တာရယ်စိတ်အေးချမှာဘောညီမလေးတို့လည်းမှီမှာပါနော်ကောင်းနေနဲ့အရှင်ရှော့ပါကိုဝင်တာရယ်ငင်းပြောတာနားထောင်ပါနော်နော်ငင်းပြောတာကိုနားထောင်ပါကောညီမလေးอ่ะကိုကတိချက်တယ်ဆိုကို나ကြည့်သွားပြီကိုလိုချင်ရင်မကိုအောင်ရဲရဲဆိုတဲ့ကောညီမလေးน่ะရောက်တယ်ကိုတော့ပုံပြီးစိတ်ပူတယ်ကြီးဒီကောင်ပွဲလန်တော့ဖြာခင်းလိုက်မယ်ညီမလေးသိမချောက်သူတို့နောက်အမိလိုက်မှာဖြစ်တယ်ဟုတ်ပါတယ်ကိုကနာရဲ့လိုက်လို့ရှင့်ရှင့်မှာမှီမှာပါအခုလောဆယ်ကိုနာကောင်နည်းနည်းအရှင်ရှော့မှာတော့ကိုနာကောင်မောင်းတာသိမ့်မြန်နေပြီစိတ်အေးထားမှာကိုကနာရဲ့ဖြစ်ဘူးကြီးသူတို့တော့အမိတိုင်းမအောင်ဖြစ်မှာအခုချိန်မှာကိုဦးနားတို့ပဲငင်းရလဲကိုဦးနားနဲ့ထပ်တူထပ်မြောက်ခံစားပါတယ်ကိုဦးနားလည်းငင်းကိုဦးနားကိုနားလဲပါလဲသူရဲရင်နဲ့ပတ်သက်ပြီးကိုကိုစကားကိုနားထိနားထောင်ခဲ့ရဲဆိုတော့ဘယ်နဲ့အတိဆုံးကိုတိပါရွှေဖြူနာကြီးပြောမနေနဲ့တော့နိအခုချိန်မှာဖြူနာမှာနားလဲသုံးနဲ့ရက်တိနေနေရကိုကိုပါဆက်လုံးရမယ်ဆိုတော့ဖြူခွန်နဲ့ပြောလိုက်ဒီအကကိုလည်းဖြူနည်းနည်းချင်းမဆိုင်ကြတော့ဖြစ်။ဟာ။ဒါဆိုရင်ဖြူကိုလက်ထပ်မှာ။ဖြူကိုယူမှာ။ဟုတ်ပြီ။တကယ်။ Okay ။ဟာ။အဲ့ဒါကိုသဘောပေါက်သွားတယ်။အဲ့ဒါဆိုရင်ကိုရန်ကုန်မြို့နဲ့အဝေးဆုံးနေရာမှာပေါ့။နော်ပြက်ကြံကဘုံမောင်းပြThank you.
လို့လိုရတာလေကွာကိုနာကြည့်တော့လားညီမလေးကိုရှင်းပြရင်နားတော့မအောင်ကွာညီမလေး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 ကိုရှင်းညီမလေးကိုညီမလေးညီမလေးဟောအညီမလေးညီမလေးကိုညာခဲ့ပြီကွာကိုညာခဲ့ပြီဟောညီမလေးကိုညာခဲ့ပြီပါညီမလေးကိုကတိပြတ်ခဲ့ပြီပါညီမလေးကိုမှပြေးရှိပါတယ်ညီမလေးကိုခွင်းလို့ပါကွာကိုခွင်းလို့ပါကွာကိုပြစ်တယ်ကိုတန်ခမ်းလိုက်သပါညီမလေးညီမလေးကိုညီမလေးချစ်ညီမလေးညီမလေးချစ်မဆုံးမရှိခွလို့ပါနော်ခွလို့ပါလေညီမလေးညီမမခွလို့နော်ညီမလေးညီမလေးနောက်ဆုံးအချိန်ထိကလေးမပြတ်ခဲ့ပါဦးနော်ဖြူညီမလေးဖြူညီမလေး你妈嘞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